하나님은 여러분에게 뭘 원하시냐 하면 But then what God wants from you, 하나님 여러분을 위해서 모든 것을 다 준비해 놓고 God prepared everything for you. 여러분의 구원, Your salvation, 여러분의 문제, your problems, 여러분의 슬픔, your 여러분의 sadness, 고통, your suffering. 이 모든 걸 해결할 수 있는 모든 길을 만들어 놓으셨고 God prepared the whole path for to resolve all of those. 여러분 부족하지만 Even though you are lacking, 연약하지만 even though you are weak, 하나님의 은혜를 입기 위해서 그 앞에 담대히 나오기를 바라신다. but God wants us to come boldly before God to receive His mercy. 여러분 안녕하십니까? မင်္ဂလာပါ 오늘은 성막 세 번째 시간입니다. ဒီနေ့တော့တတိယအပိုင်းအချိန်ဖြစ်ပါတယ် 성막에 대해서 할 이야기가 굉장히 많은데 အဲ့တော့ကျွန်တော်ဝင်ကချင်တာတွေအများကြီးကြံပါသေးတယ် 시간이 짧아서 다 이야기 못해서 아쉽고 အချိန်တိုတဲ့အခါကျတော့အားလုံးမဝင်ကနိုင်လို့မျောမိပါတ 벌써 ယ် 이제 마지막 시간이라서 뭘 이야기해야 될지 내 마음에서 많이 싸우고 있습니다. နောက်ဆုံးအချိန်ရောက်သွားတဲ့အခါကျတော့ဘာဝင်ကရေကောင်းမလဲကျွန်တော်စိတ်ထဲမှာအများကြီးစစ်တိုက်နေပါတ 또 ယ် 다음에 여러분 만나서 또 성막에 대해서 하나님에 대해서 이야기할 것을 기약하고 ဒီကံမှထပ်တွေ့ပြီးမှအဲ့တော့ကျွန်တော်ဖားခင်ကျွန်တော်ပြီးမှဝင်ကချင်ပါတယ် 오늘은 어제 이야기했던 번제단에 이어서 뒤에 있는 그 물두멍에 대해서 좀 이야기를 하려고 합니다. ဒီကနေ့ကတော့မီရှွာရစ်ပလင်နဲ့ဆက်နေပြီးအဲ့ဒီအနောက်မှာရှိတဲ့ကျေးဝအင်းတုံးအကြောင်းကိုဝင်ကသွားချင်ပါတယ် 여러분 물두멍은 성경 출애굽기 30장 17절에부터 나옵니다. ကျေးဝအင်းတုံးကိုဒီမှာကျမ်းစာထမြေကျမ်းအခန်းကြီး30အငယ်19ကနေစပြီးတွေ့ရပါတယ် 제가 한번 먼저 읽어보겠습니다. တော့အရင်ပြချင်ပါတ 여호와께서 ယ် 모세에 일러 가라사대 ဖန်ထောရဖျက်ဒီမောရှိအမိန့်တော်မူဒီက 물두멍을 노수로 만들고 그 받침도 노수로 만들어 씻게 하되 그것을 회막과 단 사이에 두고 그 속에 물을 담으라. အဲ့လိုတွေ့ထားလို့လက်ချေဆေးဆရာကိုကျေးဝခြေတော့ပါတော့ကျေးဝအင်တုံကိုလို့ရပရိသတ်စီဝရတဲတော်နေယပလင်ဆက်ကြား၌ထားရမည် And the altar, and thou shalt put water therein. 아론과 그 아들들이 그 두멍에서 수족을 씻되 သူတို့ဒီပရိသတ်စီဝရတဲတော်တို့ဝင်တော်၎င်း And their feet thereat. 그들이 회막에 들어갈 때에 물로 씻어 죽기를 면할 것이요 단에 가까이 가서 그 직분을 행하여 화제를 여호와 앞에 사를 때도 그리할지니라. အမှုတော်ကိုထိုင်ထောရဖျာမိရှိတော်ရုပ်ကိုပူဇော်ခြင်းကယပလင်အနာတို့ချိကတ်တော်၎င်း Or when they come near to the altar to minister to burn offering made by fire unto the Lord. 이와 같이 그들이 그 수족을 씻어 죽기를 면할지니 이는 그와 그 자손이 대대로 영원히 지킬 규례니라. ဝိနေကိလဝေကြောင့်မိမိတို့လက်ချေကိုဆေးရမည်ထိုသူတို့နှင့်သူတို့အမျိုးနဲ့အစဉ်ဆက်တို့ဒီဆောင်ရတော်ပြည့်ရတော်ဖြစ်သည်ဟုမိန့်တော်မူ၏ His seed throughout their generation. 여러분 성막에 문을 통과하면 제일 먼저 번제단이 나오고요. အဲ့တော့အတွင်းထဲမှာဝင်သွားမယ်ဆိုပထမဦးဆုံးမိရှွာယပလင်ကိုမြင်ရပါတယ် 번제단을 지나면 물두멍이 나옵니다. ယပလင်မိရှွာယပလင်ကိုကြော်သားမယ်ဆိုကျေးဝအင်တုံတွေ့ရပါတယ် 지나면 그때부터 성소가 나오고 성소 안에 또 지성소가 있습니다. ကျေးဝအင်တုံကနေဖြတ်ကျော်သွားမယ်ဆိုတော့တန်ရှင်းရဌာနကိုရောက်မယ်ပြီးအဲ့ဒီအနောက်မှာအသက်ရှုစလို့ဌာနရှိ 근데 ပါတ 여기 ယ် 있는 물두멍은 우리의 굉장히 중요한 사실을 알려주고 있습니다. ဒီမှာပါတဲ့ကျေးဝအင်တုံကကျွန်တော်တို့ကအရင်အရေးကြီးတဲ့အရာကိုဝင်ကနေပါတယ် 제사장들이 이제 하나님 앞에 1년에 한 번씩 제사를 드리러 갑니다. ဒီပရောဟိတ်တွေကတနေ့မှာဂျေဖျားခင်စီကိုရစ်ပူတော်ဖို့တွားပါတ 그래서 ယ် 이제 그 지성소에 들어가야 되는데요. And so they တန်ရှင်းရဌာနကိုတွားရမယ် 제사장도 육신을 가진 인간이기 때문에 허물이 있고 죄가 있습니다. and so ဒီပရောဟိတ်တွေလည်းဇာတိကိုခန္ဓာရှိတဲ့အတွက်ကြောင့်အားနဲ့ချက်ရှိတဲ့အပြစ်အနာအဆာရှိတတ်ပါတယ် 만약에 조금이라도 죄가 있거나 문제가 있거나 더러운 것이 있다면 အနေငယ်ပဲဖြစ်ဖြစ် 들어갈 때 그 베일을 제낄 때 이제 죽임을 당하게 and 되죠. so following အနေငယ်ပဲဖြစ်ဖြစ်အပြစ်အနာအဆာအမားလုံးမိတဲ့အရာရှိမယ်ဆိုရင်ဒီပုံစံနဲ့တန်ရှင်းရဌာနဝင်မယ်ဆိုရင် 그래서 ခံရမှာဖြစ်ပါတယ် 제사장들이 죄를 씻고 나서 처음에 이제 죄를 씻기 위해서 번제단에서 제사를 드립니다. ဒါကြောင့်မို့သူတို့ကအပြစ်စေကြောဖို့ရတဲ့မိရှုရစ်ပလင်မှာအပြစ်စေကြောပါတယ် to wash their own sin. 그리고 이제 여러분 번제단을 지나서 물두멍에서 이제 손과 발을 씻는다고 얘기하고 있습니다. မိရှုရရစ်ပလင်ကနေဖြတ်တန်းတဲ့အခါမှာအဲဝအင်တုံမှာလက်ချေစီးတယ်လို့ရေးထားပါတယ် 그다음에 손이나 발에 혹시 뭐라도 묻으면 And so ဒီ while လိုဆိုပြီးတော့လက်ချေတွေမှာအသွေးတွေညစ်ပတ်နေမယ်ဆိုရင် hands or feet, 여러분 그것으로 말미암아 더러워져서 하나님 앞에 죽임을 당할 수 있기 때문에 ဒီအရာတွေကြောင့်ညစ်ပတ်တဲ့အခါမှာဖျားခင်ရဲ့ရှေ့မှာအသက်ခံရနိုင်တဲ့အတွက်ကြောင့် 그래서 그 물두멍에서 손과 발을 씻어야 됩니다. they ဒီကျေးဝအင်တုံမှာဒါကြောင့်ခြေလက်ဆေးရမှာဖြစ်ပါတယ် 그래서 오늘 읽은 20절에 보면 ဒီကနေ့ဖတ်ခဲ့တဲ့အခန်းကြီး 그들이 회막에 들어갈 때에 물로 씻어 죽기를 면할 것이요 단에 가까이 가서 그
그 직분을 행하여 화제를 여호와 앞에 살을 때에도 그리할지니라.အခန်းငယ်20ဖတ်ကြည့်မယ်ဆိုရင်အမှုတော်ကိုထိုင်ရထောင်ရဖျားမိရှုတော်ရုပ်ကိုပူဇော်ခြင်းကဒီပလင်နာတို့ချိကတော်၎င်း altar to minister to burn offering made by fire unto the Lord. 여러분 저는 저번 시간에 번제단에 대해서 얘기했는데요. လူခဲ့တဲ့အပိုင်းမှာမိရှုတော်ရုပ်ပလင်အကြောင်းဝင်ကားဖြစ်ပါတ 여러분 ယ် 이 번제단은 양을 가지고 와서 잡아서 우리 죄를 씻는 곳입니다. And so မိရှုတော်ရုပ်ပလင်ဆိုတာတိုးကိုဆွဲခေါ်လာရင်မှကျွန်တော်တို့အပြစ်ကိုဆေးကြောတဲ့နေရာဖြစ်ပါတယ် 혹시 기억하실지 모르겠지만 မင်းတို့မတ်မိမလားမသိပါ 여러분 ဘူး 그 번제단은 장차 오실 예수님의 모형이고 and so မိရှုတော်ရုပ်ပလင်ဆိုတာအနာဂတ်မှာကြွလာမှာယေရှုခရစ်တော်ရဲ့ပုံသဏ္ဍာန်တော်ဖြစ်ပါတယ် 실제 예수님은 그 번제단에서 죽은 양처럼 우리의 죄를 가지고 돌아가시는 일을 하셨죠. but then လက်တွေ့ကျတော့ယေရှုခရစ်တော်ကကြွရောက်လာပြီးတော့မှတိုးတငယ်ကဲတော့ကျွန်တော်တို့အပြစ်တွေကို 더 ဆေးကြော 이상 ပေးတာ 더 လုပ်ခဲ့ 물품에 ပါတယ် 대해서 설명하기 전에 그분에 대해서 여러분에게 잠깐 이야기하려고 합니다. before တွိုင်းတော့အကြောင်းမရှင်းပြခင်မှာအဲ့ဒီပုဂ္ဂိုလ်အကြောင်းအရင်ဆုံးဝင်ငါချင်ပါတယ် 여러분, 성경 히브리서에 보면 ဆန်းစာဟေဘရဲကျမ်းဖတ်ကြည့်မယ်ဆိုရင် 히브리서 9장에 대해서 좀 이야기하려고 하는데요. ဟေဘရဲအခန်းကြီး9အကြောင်းအနေနဲ့ဝင်ငါချင်ပါတယ် 여러분 히브리서 7장과 8장과 9장은 굉장히 중요한 것을 우리에게 이야기하고 있습니다. ဟေဘရဲအခန်းကြီး9 10ကိုအဲ့ဒီຢာတွေကကျွန်တော်တို့ကတော့အရင်အရေးကြီးပါတ 왜냐하면 ယ် 유대인들에게 있어서 가장 중요한 것 중에 세 가지가 있는데 ဒါလူမျိုးတွေအတွက်အရင်အရေးကြီးတဲ့အရာ3ခုရှိပါတယ် 첫 번째는 first ပထမကတော့ 율법이고 ပညတ်တရားဖြစ်တယ် 두 번째는 တရားကတော့ 성전이고 မိမ္မာတော်ဖြစ်ပါတယ် 세 번째는တရားကတော့ 제사장입니다. and then the Hebrew third wasဖြစ်ပါတယ် priest. 그런데 여러분 이 제사장이나 율법이나 성전은 Whether it's the ဒီ priest ပညတ်တရားဖြစ်ဖြစ် or မိမ္မာတော်ဖြစ်ဖြစ်ယေဘရဟိဆိုတာကတော့ or the law, 이 성전이 중요한 이유도 있지만 မိမ္မာတော်အရေးကြီးတဲ့အရာရှိပေမဲ့လည်း 이 성전은 예수님을 나타내고 있는 것입니다. မိမ္မာတော်ကယေရှုခရစ်တော်ကိုပုံဆောင်နေပါတယ် 이 제사장도 예수님을 나타내고 있고 ယေဘရဟိလည်းယေရှုကိုပုံဆောင်ပါတ 그리고 ယ် 이 율법도 우리를 예수님 앞으로 이끄는 일을 합니다. ပညတ်တရားလည်းကျွန်တော်ကိုယေရှုခရစ်တော်စီကိုဆွဲခေါ်သွားတဲ့အ 그런데 လုပ်လုပ်ပေးတယ် 안타깝게도 ဒါပေမဲ့စိတ်မကောင်းစရာကတော့ 많은 사람들은 그 속에서 예수님을 발견해서 예수님을 만나는 게 아니라 it's သူ not တွေအများကြီးကအဲ့ဒီအရာအဖြစ်ယေရှုကိုရှာဖွေတွေ့ရှိတာမဟုတ်ဘူး have not met Jesus. 사람들은 율법 속에 သူတွေကပညတ်တရားထဲမှာ 제사장 속에 ပရဟိတ်ထဲမှာ 그리고 빌어. 그 율법과 제사장과 성전 속에 마음이 갇혀 있는 ဒီ 것입니다. ပညတ်တရားတွေပြမှန်တော်တွေထဲမှာသူတို့စိတ်ကချုပ်ထားခြင်းခံရပါတယ် 그래서 히브리서에서는 7장에서는 예수님을 제사장으로 나타내기 위해서 ဒါကြောင့်မို့ဟေဘရဲအခန်းကြီး9မှာယေရှုကိုယေဘရဟိအဖြစ်ပေါ်ပြဖို့ရန်အတွက် 아론의 반차를 아론의 오더를 따른 제사장들은 완벽할 수 없었다. အာရုံမဆင့်သက်သောယေဘရဟိတွေကမစုံလင်ဘူး Aaron are not perfected. 그렇지만 멜기세덱의 반차를 쫓은 분이 바로 예수 그리스도인데 မေလခိစေတက်မှာဆင့်သက်တော်သူကတော့ယေ 이 ရှုခရစ်တော်ဖြစ်တယ် 예수님이 우리의 죄를 속하신 일을 하시는 ယေ 것이다. ရှုခရစ်တော်ကျွန်တော်အဖြစ်တွေကိုရွေးနှုတ်တော့အလုပ်လုပ်ပေးတယ် 그들은 우리의 어떤 한 죄를 씻었고 So then we တချို့လူတွေကတော့ကျွန်တော်အဖြစ်တစ်စိတ်တစ်ပိုင်းပဲဆေးကြော 그들 တယ် 죄인이었는데 but they were အဖြစ်သားပဲဆက်လက်ပြီးဖြစ်နေတယ် 멜기세덱의 반차를 쫓은 예수 그리스도는 영원한 제사장인 것을 이야기하는 거예요. ပဲလေမေလခိစေတက်မှာဆင့်သက်တဲ့ယေရှုခရစ်တော်ကတော့ထာဝရယေဘရဟိဖြစ်တဲ့ကြောင့်ဝင်ကားနေ 여러분 ပါတယ် 시간이 많이 없기 때문에 제가 한 절 한 절 읽어서 여러분에 설명드릴 수 없지만 အတင်တိတ်မလားလို့အခန်းကြီးတစ်ခုစီတစ်ခုစီကိုဖတ်ပြီးမှတော့မဝင်ကားနိုင်ပေမဲ့လေ 여러분이 히브리서 7장을 읽어보면 ဟေဘရဲအခန်းကြီး9ဖတ်ကြည့်မယ်ဆိုရင် 히브리서에서는 원래 있던 제사장이 아닌 예수님을 제사장으로 세우는 일을 하고 있고 so it's not အာ just the ခန်း regular ကြီး9မှာတော့အစကတည်းကရှိယေဘရဟိမဟုတ်ဘူးယေရှုခရစ်တော်ယေဘရဟိအဖြစ် 8장에 보면 မြောက်ထားတယ်အခန်းကြီး10မှာကြည့်ရင် 어떤 이야기가 나오냐면 ဘယ်လိုအကြောင်း 율법이 အရာပါလဲဆိုရင် 있는데 ပညတ်တရားပါတယ် 그 율법이 아니라 하나님이 새로운 율법을 주시는 이야기를 이야기하고 ပညတ် 있습니다. တရားမဟုတ်ဘဲနဲ့အတော့ဗြိညင်တရားပေးတဲ့အကြောင်းကိုတွေ့ရပါတ 아 ယ် 옛날에 있던 그 율법은 우리가 깨끗해 할 수 없는데 ကျွန်တော်ပေးခဲ့တဲ့ပညတ်တရားဖြင့်ကျွန်တော်တို့ကိုမစုံလင်စေနိုင်ဘူး 그 법이 아니라 새로운 법을 우리에게 주시는 것을 이야기하고 있고 အဲ့ဒီဥပဒေမဟုတ်အတိတ်တော်ဥပဒေကျွန်တော်တို့ကိုပေးမဲ့အကြောင်းရေး 여기 ပြထားပါတ 히브리서 ယ် 9장에서는 ဟေဘရဲအခန်းကြီး9မှာတော့ 9. 바로 이 성막, 이 성전에 대해서 이야기하는데 Talking အဲ့တော့ about the ဒီမှာတော့အကြောင်းဝင်ကနေပါတယ် 그 수룹바벨이 세운 성전이 아닌 ဒီလိုဘာဘေလာကဆောက်တဲ့ဗိမာန်တော်မဟုတ် 여러분 예수님이 하늘에 있는 그 성전에서 우리의 죄를 씻는 그 부분에 대해서 이야기하는 거예요. ယေရှုခရစ်တော်ကောင်းကင်နိုင်ငံတော်မှာရှိတဲ့တဲတော်မှာကျွန်တော်အပြည့်တွေကိုဆေးကြောပေးတဲ့အကြောင်းကိုတွေ့ရပါတယ် 요한복음에 보면 and if you look ရှင်ယောဟန်ခရစ်ဝင်ထဲမှာ 예수님이 성전에 지나가시다가 ယေရှုခရစ်တော်ဗိမာန်တော်ထဲကိုတက်သွားပြီးတော့ 거기에 비둘기
아마 비둘기 코, 파는 사람의 코 영의 그런 루, 동전 바꾸는 사람, 뭐 이래래 소와 두개. 양들이 있는 걸 And so 보셨어요. he saw people selling 너아래 the money changers, people selling 코를 떼야 말해. 예수님이 채찍 노끈으로 채찍을 만들어서 예수가 야이시야 쪼떼레고 놓비러 그 안에 있는 막 짐승들 쫓아내고 돈을 얻고 테마시레 누리고 마운토비마 그럼 예수님이 보에는 거 한 번도 마울라이게 그런 모습을 보여주신 적이 없었는데 예수도 알레 본사도 가면 뭐 법야케 부바부 여러분, 예수님은 병자를 고치시고 예수가 여가 되고 어려운 부다 사람들 베레 도와주시고 카야라 두리고 군이 근데 베레 예수님이 막 굉장히 화를 내시면서 그래 디냐마 예수 아야 세이 소비러 그냥 막 말로만 하신 것이 아니라 막 손으로 직접 막 그 채찍을 만들어가지고 막 거기를 막 때리고 막 들로 엎고 막 그런 일을 하셨어요. 디에 쪼떼레나 야이데 나이데 나데 마운토데 왜르고 마울라 비데 그러면서 디로 거기서 야로케 뭐라 바레 그러셨냐면 이루네 바뼈레서 이 예 성전을 헐어라. 베마노고 표피했잖아 이 성전을 This temple will collapse. 내가 사흘 만에 다시 짓겠다. 나가 똥예 마ပြန် တိဆောက်မယ် 이스라엘 사람들 아니 이 성전을 짓는데 46년이 걸렸는데တရားလူမျိုးကဒီဗိမာန်တော်ဆောက်တော့46နှစ်ကြာတယ် 무슨 사흘 만에 성전을 다시 지을 수 ဘယ် 있어? လိုနဲ့3ရက်အတွင်းမှာပြန်တိဆောက်နိုင်ပါလဲ 말도 안 돼. 그러면서 너무 뭐 예수님을ဖြစ်နိုင်ဘူး 욕했죠. ဆိုပြီးတော့မှယေရှုခရစ်တော်ကို 근데 အပုတ် 여러분 ချတယ် 진짜 성전은 ကဲဗိမာန်တော်ဆိုတာ 이 땅에 있는 성전이 아니라 ဒီလောကကြီးမှာရှိတဲ့ဗိမာန်တော်မဟုတ်ဘူး 예수님 자체가 성전이셨고 ယေရှုခရစ်တော်ကဗိမာန်တော်ဖြစ်တယ် 예수님이 십자가에 못 박혀 돌아가신 우리 마음을 성전을 만드셨고 အဲ့မှာအတိတ်ခံပေးပြီးမှကျွန်တော်တို့နှလုံးတောက်ကိုလည်းဗိမာန်တော်အဖြစ် 여러분 ပေါ်ပြတယ် 진짜 제사는 예수님이 드려지는 것이 진짜 제사인데 Because the အာ actual စစ်မှန်တဲ့ယေရှုကိုကျွန်တော်ယေရှုကိုဖန်တော်ဆက်ကရရ 사람들은 ဖြစ်ပါ 그것을 တယ် 볼 눈이 없었기 때문에 ဒီအဲ့ဒါကိုမြင်တတ်တဲ့မျက်လုံးမရှိတဲ့အတွက်ကြောင့် 여러분 그냥 눈에 보이는 옛날부터 했던 모세와 이런 아론의 거 이렇게 반차를 하다가 따른မျက်စိမှာမြင်ရ 제사들을 တဲ့ 쫓았고 they just only look အင်းတို့ကလုပ်ခဲ့တဲ့အတိုင်းမောရှေပုံစံအတိုင်းသုံးတော် 예루살렘 ပူဇော်တဲ့ 성전을 찾아갔고 ယေရုရှလင်ဗိမာန်တော်ကိုရောက်လာတယ် 여전히 옛날에 있던 양과 소를 통해서 제사를 드리는 일에 마음을 쓰고 있더라는 겁니다. အင်းတို့ကပုံစံတိုင်းပဲတွန်းတော်ရေးပူဇော်တဲ့နေရာမှာပဲစိတ်လုံးသားနစ်မြုပ်နေပါ 근데 တယ် 여러분 그거 모든 것들은 예수님을 소개하기 위한 하나의 도구에 불과하고 however တဲ့ຢာတွေအားလုံးကယေရှုခရစ်တော်ကိုဝိတ်ဆက်တဲ့အရာတွေ 어떻게 ပဲဖြစ် 예수님이 ပါတယ် 문제를 씻고 어떻게 예수님이 일하시는지를 미리 보여주는 것을 보여주는 일을 하는 것이고 ယေရှုခရစ်တော်ကျွန်တော်တို့အပြစ်ကိုဘယ်လိုဆေးကြောပေးပါလဲဆိုတော့အရာတွေကိုပေါ်ပြတဲ့အရာပဲ 여러분 ဖြစ်ပါတယ် 진짜 하나님이 우리에게 보여주시는 것은 성망을 통해 예수님을 나타내고 so ယေရှုခရစ်တော်ကျွန်တော်အရာကတဲတော်အပြင်ယေရှုခရစ်တော်ကိုထင်ရှားစေတ 그냥 ယ် 양이나 염소를 통해 죄를 씻는 것이 아니라 예수님을 통해 우리 죄를 영원히 씻는 것을 보여주기 위함이라는 and 거예요. God ဘုရားအပြင်ကျွန်တော်ရေးပူဇော်တာအပြစ်စေကျွန်တော်ယေရှုအပြင်ကျွန်တော်အပြစ်ထောင်ရယေရှုနဲ့အရာပြောချင်ပါတ 여러분 ယ် 성막에도 아직 기구들이 너무 많습니다. အဲ့တော့ထဲမှာလည်းအခုလည်း deserve လာတယ်အများကြီးရှိပါတယ် in the tabernacle. 여러분 오늘 저기 그 물두멍에 대해서 얘기하고 So ဒီကနေ့ကတော့ကျေးဝအိမ်တော်အကြောင်းဝင်ကားချင်တယ် 물두멍 들어가면 떡상, and then you နဲ့ဝင်သွားမယ်ဆိုရင်မြမုံတင်ခုံ 등대, မီခုံ 그리고 향단 ပြီးလို့ရှိရင်ခရစ်တော်ရေးပြီးလို့ရှိရင်ဘရင် 이런 ပြစ် 이야기할 것이 굉장히 ပြောစရာတွေ 많지만 အများကြီးရှိသေးပေမဲ့လည်း 여러분 만약에 내가 성막의 얘기만 하고 그 안에 있는 진짜 예수님을 이야기하지 တော့ 않는다면 တဲတော်အကြောင်းပဲဝင်ကအဲ့အတွင်းကဥစ္စာတွေကိုမဝင်ကဘူးဆိုရင် 전 성막에 대해서 모르는 것이고 잘 못 얘기하는 것입니다. တော့တဲတော်အကြောင်းကိုတိတိကျကျမသိတဲ့အရာတိတိကျကျမဟောပြောတဲ့အရာဖြစ် 아까 သွားပါတယ် 약속드린 것처럼 시간이 되면 또 여러분에게 자세한 걸 이야기하겠지만 ခုနကတိပြုတဲ့အတိုင်းပဲအချိန်ရမယ်ဆိုတော့အသေးစိတ်ဝင်ကချင် 여러분 ပေမဲ့ 오늘 그 중심에 서 있는 예수님에 대해서 좀 더 이야기하고 싶습니다. အဲ့ဒီဘိုးမှာရှိတဲ့ယေရှုခရစ်တော်ကြောင့်အနေနဲ့ထပ်ဝင်ကချင်ပါတယ် 여러분 우리가 히브리서 이제 7장, 8장, 9장을 얘기했는데요. ဘရခန်းကြီးခွန်ရှိကိုပြောခဲ့ပါတယ် 그 중에서도 히브리서 9장을 먼저 이야기하겠습니다. ဒီထဲကနေအခန်းကြီးကိုကိုအရင်ဝင်ကချင်ပါတယ် 그리고 시간이 되면 아까 읽었던 그 물두멍에 대해서 여러분에게 설명을 좀 드릴게요. အချိန်ရမယ်ဆိုတော့ခရစ်တော်ပြောခဲ့တဲ့အင်တုံအကြောင်းထပ်ပြီးပြောချင် 히브리서 ပါတယ် 9장을 좀 읽어보겠습니다. ဒီဆိုအခန်းကြီးကိုကိုနည်းနည်းဖတ်ချင်ပါတယ် 첫 ဟေဘရဲ 1절 첫 언약에도 섬기는 예법과 세상에 속한 성소가 있더라. So in verse အာ 1 it says then ဒီကပထမပရိညင်တရားဝိပြုရစီရင်ချက်နေလေကောင်းကောင်းတော့ worldly things၎င်း 여러분 ဒီတက်ရှိရထားတဲ့ 이것은 လေကောင်းဆက်ဆံ 바로 우리가 지금까지 얘기한 성막에 대해서 이야기하는 겁니다. ဒီဥစ္စာကျွန်တော်တို့ဝင်ကနေတဲ့ဒီတဲတော်အကြောင်းဖြစ်ပါတယ် until now. 2절 예비한 첫 장막이 예. 있고 그 안에 등대와 상과 진설병이 있으니 이는 성소를 일컫고 For there was a ပေတရီဟုမကဟာဂျာဟုခေါ်တော့ပထမတဲတော်ဒီစီမီခုံစပွဲရှိတော်မုံနဲ့ပြင်ဆင်လျက်ရှိ 우리가 지금까지 이야기한 부분이죠. and that's what အခုချိန်ဒီဝင်ကခဲ့တဲ့အကြောင်းတွေဖြစ်တယ်နော် 둘째 뒤에 있는 장막을 지성소를 일컫나니 and after အာ this, ဒုတိယကလကအတွင်းနဲ့ဟာဂျာဟာဂျုံဟုခေါ်တော့တဲတော်ရှိ 예, 성소에 들어가면 if you တဲ go တော် to the holy place, တဲတော်အတွင်းမှာဝင်သွားရင် 등대, there's the
candlestick, 떡상, showbread table. 그 다음에 이제 မုံတင် 그 ခုံ 향단이 ခုံ 있고 ပြီးရင်လက်တာပေါင်းရစ်ပ 그 လင်ရှိတ 뒤에 ယ် 가면 이제 시야 다나마. 지성소가 있는 အဲအနောက်မှာတော့အသက်ရှင်ဆုံးသောဌာန Past that is the most holy place. 4절 금향로와 사면을 금으로 싼 언약궤가 있고 그 안에 만나를 담은 금 항아리와 아론의 쌍난 지팡이와 언약의 비석들이 있고 And in verse 4, ကဲလေသူတဲတာရွှေလင်ပန်းနဲ့ရွှေပြည့်မူးမှန်တော့ဗြိညင်တရားတစ်တာရှိသူတစ်တာနဲ့မနကိုထားတော့ရွှေအိုအပွင့်ပွင့်တော့အာရောဤလန်တန်ဗြိညင်တရားကိုရေးထားတော့ကြောက်ပြားသူတွေရှိကြ၏ 5절 그 위에 속죄소를 덮는 영광의 그룹들이 있으니 이것에 관하여는 낱낱이 말할 수 없노라. and in verse 5, it သူတစ်တာပေါ်မှာဘုံကျတော့ခရဘိန်တို့တွေအဖြစ်ဖြစ်ရပလင်ကိုလက်မိုးလျက်ရှိကြ၏ထိုအရာများကိုယခုတေချာစွာ 예, ပြောစရာအကြောင်း 여러분 မရှိ 그 지성소 안에는 하나님의 궤가 있는데 is the အသက်ရှင်ဆုံးသောဌာနမှာဖျားရတဲ့ဗြိညင်တစ်တာရှိပါတယ် ark of God. 거기는 만나를 담은 그 궤 안에는 만나를 담은 금항아리 And there's အဲ့ဒီအထဲမှာတော့မန္နထည့်ထားတဲ့ manna. 그리고 오. 아론의 쌍난 지팡이 And then ပြီးရင် there's အာရောဤအပွင့်ပွင့်တော့လန်တန် 그리고 이제 두 개의 돌비석 율법이 있어 10계명이 있어 두 개의 돌비석이 ပြီး 있고 ရင်ပညတ်တရားရေးထားတဲ့ကြောက်ပြားနှစ်ပြား it has the 10 commandments. 그리고 이제 이 궤를 덮는 뚜껑이 있는데 And so ပြီးလို့ရှိရင်ဒီတစ်တာကိုဖုံးတဲ့အဖုံးရှိပါတယ် over the ark of the 이제 covenant. 그것을 이제 그 은혜의 자리, 아니, 야, 자비의 그- 자리라고 ဣ 시은자라고 ဇုနေယ 얘기하죠. ယူနာနေယ The mercy seat. 그 마시 뚜껑 시- 위에는 여기 보면 그룹들이 날개로 덮고 있다고 အဲ့ဒီ 얘기했어요. အဖုံးပေါ်မှာဒီမှာဖတ်ကြည့်တဲ့အတိုင်းပဲခရဘိန်တို့ဒီ It's bowing to each other. 자 아빠 이제 여러분 캔 이것은 성막에 대해서 우리가 지금까지 얘기한 것처럼 설명을 하고 있어요. ဥစားတဲ့တော့ကျွန်တော်တို့ကိုရှင်းပြနေပါတယ် Talking about up until now, 자 그러면서 6절 but then ပြီး we တော့အခန်းငယ်6 이 모든 것을 이같이 예비하였으니 제사장들이 항상 첫 장막에 들어가 섬기는 예를 행하고 now when ထို့တို့ခတ်သိမ်းတော်ရာဇဝင်ပြင်ဆင်လျက်ရှိတော့အခါယေဘရဟိတို့တွေဝိပုယပထမတဲ့တော့အတွင်းတို့အစဉ်ဝင်ရကြ၏ 그래 여러분 제사장들이 이제 첫 장막까지는 자주 들어가요. yeah, so ယေ these ဘရဟိတွေကပထမတဲ့တော့အတွင်းအထိတော့ခဏ 거기 ခဏဝင်တယ် 가서 이제 매일 향도 피워야 되고 နေ့တိုင်းနတ်တာပေါင်းလဲမိရှို့ရမယ် 일주일에 한 번씩 이제 그 뭡니까 빵 떡 그 진설병도 이제 바꿔야 되고 and then အမုတ်ဒီကိုမှရှိတဲ့မုတ်တွေကိုလည်းလဲရမယ် on the showbread table, 그리고 이제 그 등잔에 등대에 있는 등에 있는 기름도 채워야 되고 ပြီးလို့ရှိရင်မိခုံထဲမှာရှိတဲ့စီလည်းဖြည့်ရမယ် 그렇지만 여러분 여기 보면 7절 but if ဒါပေမဲ့ဒီမှာအခန်းငယ်9 오직 둘째 장막이라고 얘기했는데 ဒုတိယတဲတော်လို့ရေးထားပါတယ် 이 둘째 장막은 바로 지성소를 얘기하죠. ဒုတိယတဲတော်အသက်ရှင်ဆုံးသောဌာနကိုပြောတာဖြစ်ပါတယ် 이 둘째 장막은 대제사장이 여기 뭐래? 둘째 장막은 대제사장이 홀로 1년 1차씩 들어가되 피 없이 난해하는 이 피는 자기와 백성의 허물을 위하여 드리는 것이라. but it says ဒုတိယတဲတော်အတွင်းလို့ယေဘရဟိမိမတဘာတိတာမိမိအပြစ်ကြောင့်လည်းကောင်းလူများအပြစ်ကြောင့်လည်းကောင်းပူဇော်တော့အတွင်းတစ်နှစ်နဲ့တစ် 자 ခါတိတာဝင်ရ 여러분 그 안에 성소와 지성소로 나눠져 있는데 အဲ့ဒီမှာအသက်ရှင်ရဌာနအသက်ရှင်ဆုံးသောဌာနဆိုတာပိုင်းခြားထားတယ် 성소는 일에 따라서 이제 자주 왔다 갔다 하지만 지성소는 1년에 1차씩 대제사장만 들어가요. so the whole ရှင်ရဌာနမှာတော့အလုပ်ပေါ်မူတည်မှာမကြာခဏသွားလို့ရပြီမလားအသက်ရှင်ဆုံးသောဌာနမှာယေဘရဟိမိကြီးပဲတစ်နှစ်မှာတစ်ချိန်ပဲသွားလို့ရတယ် 이스라엘 모든 백성의 죄를 씻는 날이 있는데 ဘာဖြစ်လို့ဆိုတော့တစ်နှစ်မှာ 대속죄일인데 တစ်ချိန်အလူမျိုးတွေရဲ့အပြစ်အားလုံးဆေကြောတဲ့အပြစ်ဖြေရနေ့ကြီးရှိပါတ 그때 ယ် 제사장이 그곳에 들어가는 거예요. and at အဲ့ဒီအချိန်မှာယေဘရဟိမိကြီးက 자 အဲ့ဒီ 근데 ညာ 여기 ကိုဝင် 뭐라 ရတယ် 피 없이는 아니하나니 it says it အတွေးမရှိဘဲနဲ့တော့မရဘူး 왜냐면 그곳에 피를 가지고 가야 돼요. အဲ့ဒီညာမှာအတွေးကိုယူဆောင်သွားရမယ် 우리가 저번 시간에 얘기했죠. လူခေတ်အပိုင်းမှာလည်းဝေဖန်ခဲ့ 왜 နော် 피를 가지고 가셔야 ဘာ 되겠습니까? ကြောင့်အတွေးယူသွားရမှာလဲ the blood. 왜냐하면 이 백성들을 위해 죽은 또 제사장을 위해 죽은 그 피 증거 생명의 증거 죄를 씻기 위한 그 피를 가지고 가야 되는 Why? 거예요. Because he Yeah, must at take the and end, receive 앞에 the 세죠, life 뭐야, of 또 him and the 때. people of Israel before God. 그래서 제사장 놔야 그곳에서 해. 피를 뿌림으로써 ဒါကြောင့်ယေဘရဟိမိကြီးအဲ့ဒီညာမှာအတွေးဖြန့်ချအဖြစ် 하나님 앞에 하나님 이 백성들에서 피가 흘려졌습니다. ဗျာဒီလူမျိုးတွေအားလုံးအတွေးတွန်းလောက် 이 လိုက်ပြီ 백성들의 죄에 대한 값입니다. This is the လူမျိုးတွေရဲ့အပြစ်ရဲ့အခါ 하면서 ဖြစ်တဲ့ 그곳에 피를 7번 뿌리는 일을 하시는 거예요. ဆိုပြီးတော့မှအတွေးကိုခုနှစ်ကြိမ်ဖြန့်တယ် time. 그래서 1년에 한 번 대제사장이 피를 가지고 지성소에 들어가요. So ဒါကြောင့်မို့အဲ့မှာတကယ်ယေဘရဟိမိကြီးကအတွေးယူပြီးမှအသက်ရှင်ဆုံးဌာနကိုတွားတယ်နားလည်ပါလေနော် 8절 but then in verse ငယ်ရှင်း 자, 성령이 이로써 보이신 것은 첫 장막이 서 있을 동안에 성소에 들어가는 길이 아직 나타나지 아니한 것이라. and the Holy ဘုရားတဲ့တော့မပြတ်မီတန်တက်ရှင်တဲ့တွားတော့လည်းမဖွင့်သေးတော့အကြောင်း was not yet made အမှုရာပြတက်ရှင်တော်ဝိတော်တွေအရေးပေးတော်မူ 자, 그러면서၏. 9절 And then 네, verse 고- 9, 이 장막은 현재까지의 비운이 이에 의지하여 드린 예물과
제사가 섬기는 자를 그 양심상 온전케 할 수 없나니. which was a သူတဲ့တော်ကပူဇော်တက်ကလည်းရစ်များကိုပူဇော်တော့ကာလတည်တော်မြတ်မောကာလပုံပမာဖြစ်၏သူပူဇော်တက်ကလည်းရစ်များတဲ့ကိုကုသိုလ်တည်တော်စိတ်ကိုထောက်နေ၎င်းသူပြုတော်သူအဆုံး 여기서 ချက် 뭐라 ချုပ်မပေးနိုင် 그랬냐면 ဖြစ်၏ဒီညမှာပါလဲ 1년에 한 번씩 피를 가지고 드리고 이것은 비유라고 얘기했어요. ဒီတဲ့မှာတစ်ကြိမ်အသွေးယူပြီးမှဖြတ်တဲ့အရာကပုံပမာဖြစ်တယ်လို့ပြောထားပါတယ် model of what is to actually come. 여러분 맞죠? Am I မှန် right? တယ်နော် 그러면서 이것은 이 제사는 이 섬기는 사람으로 하여금 깨끗하게 온전케 할 수 없다고 이야기하는 거예요. Because ဒီမျိုးလို့ဆောင်ခြင်းအပြင်တန့်ရှင်းစင်ကြယ်စေလို့မရဘူး 여러분 လို့ 왜 ပြောထားပါတ 이걸 ယ် 했냐 하면 ဘာကြောင့်ဒီလိုလုပ်တာလဲဆိုရင် 이걸 통해서 어떻게 죄를 씻는지를 보여주기 위한 တို့ 거예요. အရာအဖြစ်အဖြစ်ဘယ်လိုစေကြောမှလဲဆိုတာကိုပေါ်ပြတယ် 그렇지만 이것이 그들의 죄를 온전하게 씻지는 못한다고 네. 성경도 이야기하고 있는 the 거예요. Bible ဘယ်ဒီအရာအဖြစ်တို့အဖြစ်တွေကိုထောက်ရမစေကြောနိုင်ဘူးဆိုမှကျမ်းစာကပေါ်ပြတယ် 그러면 여러분 무엇이 우리를 온전하게 씻을 수 ဒါ 있을까요? ဆိုဘယ်အရာကကျွန်တော်တို့ကိုစုံလင်စွာစေကြောပေးနိုင်ပါ 자 လဲ 보세요. ကြောင်း 10절 강해 이런 주세요. 것을 먹고 마시는 것과 여러 가지 씻는 것과 함께 육체의 예법만 되어 개혁할 때까지 맡겨둔 것이니라. verse 10. စားစရာတောက်စရာအမျိုးမျိုးနဲ့နှစ်တရတည်ပြီးတော့ကိုယ်ခန္ဓာလေးဆိုင်တော့အထုံးအဖွဲ့များနဲ့ဒီကအတိပြပြချင်းကာလတိုင်ယုံမြတ်တာရကြ 자 ၏. 여러분 개혁할 때까지만 맡겨둔 것이에요. It says ကာလတိုင်ယုံတာဒီတယ်လို့ရေးထားတယ် until time of 이 reformation. 방법은 부족했어요. Yeah, ဒီ because နီလန်းကမပြည့်စုံပါဘူး 왜냐하면 제사장도 사람이었기 때문에 죄가 있었고 ဘာကြောင့်လဲယေဘရဟိမြင့်ကျတဲ့လူဖြစ်လို့အပြစ်ရှိတယ် also people 여러분 had 이 sinned. 피는 이 사람들의 죄를 온전하고 완벽하고 거룩하게 씻지를 못했어요. အတွေ့တော်ကလူသားတွေကိုရှင်းအောင်စုံလင်အောင်ထာဝရပြုစီအောင်မလုပ်ပေးနိုင် 그래서 제사장 해마다 매해마다 계속 들어가야 ဘူး 됐어요. ကြောင့်ယေဘရဟိမြင့်ကျကနှစ်တိုင်းအ 또 သက်ရှင်ဆုံးခန္ဓာသွားရ 사람마다 တယ် 매일매일 사람이 올 때마다 그 죄를 씻었어야만 Then 했었어요. in သူတွေလာတဲ့အခါနဲ့အပြစ်စေကြောပေးရတယ် 자 근데 이 모든 일은 개혁될 때까지 맡겨둔 것이고 ဒီနေရာကကာလတိုင်ယုံမြတ်တာဒီရကြ၏ reformation. 자 이제 개혁이 되었어요. Now ကာလတိုင်ပြုသွား 다음 절 여러분 다음 ပြီနောက်တစ်ပိုက် 절은 နောက်တစ်ပိုက်မှာ 뭐 여러분 꼭 기억하셔야 돼요. ဒီအမှန်မှတ်ထားပေးပါ the next verse. 히브리서 9장 11절 ဟေဘရဲကို7 그리스도께서 장래 좋은 일의 대제사장으로사 손으로 짓지 아니한 더 크고 이 창조에 속하지 아니한 더 크고 온전한 장막으로 말미암아 ခုမှမူကလူလက်ဖြစ်မလို့ဤလောကသားနဲ့မဆက်ဆိုင်တာ၍ကြီးမြတ်စွာတော်တဲ့တော်နောက်မင်္ဂလာအကျိုးတို့၏ယေဘရဟိမြင့်ဖြစ်တော်ခရစ်တော်ဒီ 자 여러분 옛날에는 아론의 반차를 쫓은 대제사장들이 있었는데 ဒီတော့အာရုံကဆင်းတဲ့ယေဘရဟိမြင့်ကြီးတွေရှိခဲ့ပါတယ် 여기 있는 예수 그리스도는 아론이 아니라 유다 지파죠. အခုဒီမှာယေရှုခရစ်တော်အာရုံဘုံယူဒမျိုးနွယ်ဖြစ်ပါတယ် 근데 여러분 예수님은 아론의 반차를 쫓지 않고 멜기세덱의 반차를 쫓은 영원한 제사장이라고 얘기했어요. That's why ယေရှုခရစ်တော်ကအာရုံမှဆင်းတတ်တာမဟုတ်ဘူးမေရခိစေတမှာဆင်းတတ်တဲ့ထာဝရယေ 자 ဘရဟိမြ 여러분 င့်ကြီး 그전까지 제사장으로 말미암아 죄를 씻는 이런 방법들은 ဒီမတိုင်ခင်ကယေဘရဟိမြင့်ကြီးအပြည့်စေကြတဲ့အရာတွေက sins. 이것은 온전히 할 수 없고 စာဆုံးလင်းစွာမလုပ်ပေးနိုင်ဘူး 완벽한 방법이 될 수 It 없고 was ဆုံးလင်းသောနီလမဟုတ်ဘူး 개혁 때까지 그냥 놔둔 it 것이고 was something ကာလတိုင်ယုံမြတ်တာရှိတယ် 자 여러분 이제 예수님이 오셨어요. အခုယေရှုကြွရောက်လာပြီ come. 무엇으로? ဘာအဖြစ်လဲ 대제사장으로 ယေ 오셨어요. ဘရဟိမြင့်ကြီးအဖြစ် High priest. 그리고 이제 뭐라 그랬냐면 ပြီးဘာပြောလဲ See here? 손으로 짓지 아니한 လက်ဖြစ်မလုပ် Hands. 곧 이 창조에 속하지 않고 더 크고 온전한 장막이라고 해요. ဒီလောကနဲ့မဆက်ဆိုင်တဲ့ကြီးမြတ်ဆုံးလို့ 여러분 တဲ့ 혹시 လို့ပြောတယ် 기억하실지 모르겠지만 ဘယ်ကျွန်တော်မမိမလားမသိပါဘူး 여러분 모세가 하늘에서 시내산에서 십계명을 받았는데 မောရှေကတိနာတောင်ပေါ်ကနေတဲ့တော့ 하나님이 ပြည့်တဲ့ဆေပါယူခဲ့တယ် 십계명을 주실 때 모세에게 성막의 식양을 보여주셨어요. ဘုရားသခင်ကတဲ့တော့ဗိမာန်တော်ယူတဲ့အခါတုန်းကတဲ့တော့ဆေပါယူတော့ကတဲ့ 그래서 တော့ပုံစံနဲ့ပြတယ် 모세는 그 하늘에 있는 성막을 보고 땅에서 그대로 지었어요. တော့ကောင်းရင်ကမရှိတဲ့တဲ့တော့ပုံစံကိုဒီတိုင်းယူကြည့်ရှုခဲ့ပြီးတော့မြည်ကြီးပေါ်ဆောက်ခဲ့တယ် 성막은 두 개가 있어요. And so therefore there ကြောင့်တဲ့တော့ကနှစ်ခုရှိပါတယ် 하나는 하늘나라에 있는 것, တစ်ခုကတော့ကောင်းရင်နိုင်ငံတော်မှာရှိတယ် 또 하나는 땅에 모세로 말미암아 지어진 것. တစ်ခုကတော့မြည်ကြီးမှာမောရှေအပြင်ဆောက်ခဲ့တဲ့အ 자 ရာ 그런데 ဒါပေမဲ့ 여기서 뭐라 그랬냐면 ညမှာဘာပါလဲ 더 크고 온전하고 창조에 속하지 않고 손으로 짓지 아니한. it says, by တာရဲ့ကြီးမြတ်ဆုံးနေတဲ့လောကဓာတ်နဲ့မဆိုင်လူလက်ဖြစ်မလုပ် say not of this building. 자 여러분 두 개는 하나는 하늘에 있고 하나는 땅에 있는데 So there are ခုကတော့ကောင်းရင်နိုင်ငံတော်မှာတစ်ခုကတော့မြည်ကြီးပေါ်မှာရှိတယ် 무엇이 더 온전하고 ဘယ်အရာကပို့ဆုံးနေမှာလဲ 무엇이 더 크고 ဘယ်အရာပို့ပြီးကြီးမြတ်ပါလဲ 무엇이 손으로 짓지 않고 ဘယ်အရာကလူလက်ဖြစ်မလုပ်တဲ့အရာလဲ 무엇이 그 다음에 뭐죠? ပြီးပါလဲ 창조에 속하지 which 않았습니까? one is လောက not of ဓာတ်နဲ့မ this ဆိုင် building?
바로 하늘에 있는 성막이에요. ကောင်းကင်နိုင်ငံတော်ကတဲတော်ပြောတာဖြစ် 자, ပါတယ် 예수님이 대제사장 오셔서 And so ရှောဣဘရာဟိမကြီးအဖြစ်ကြွရောက်လာပြီးတော့ 그냥 땅에 있는 성막이 아니라 မြကြီးဘောကတဲတော်မဟုတ်ပါဘူး 하늘에 있는 성막에 들어가셨다고 ခ 얘기하죠. င်နိုင်ငံတော်မှာရှိတဲ့တဲတော်ထိပ်ကိုတွားခဲ့ပါတယ် 이해가십니까? 나는 11절이 바로 그 얘기예요. and အခန်းငယ်7ကအဲ့ဒီအကြောင်းဖြစ်ပါတယ် 12절 7 염소와 송아지 피로 아니하고 자기 피로 영원한 속죄를 이루사 단번에 송수에 들어가셨느니라. ငါတို့အခုထောက်ရရည်ကျေးဇူးကိုခံရစေတွင်တော်ကလေးတွင်နေမူမိအတွေ့တဲ့တက်ရှိရဌာနတဲ့တခါတည်းဝင်တော်မူ 여러분 ၏ 그 전에 so အဲ့ဒီမတိုင်ခင် 이 아론의 반차를 쫓은 제사장들은 အာလုံးမစင်တဲ့ဣဘရာဟိမတွေက 7월 10일 대속죄일 날 and so the နလပိုင်း10ရက်အဖြစ်ဖြစ်ရနေ့ကြီးမှာ seventh month 여러분 제사장이 피를 들고 성소에 들어갔어요. ဣဘရာဟိမကအသွေးကိုယူမှအသက်ရှင်ဆုံးဌာနတွားတယ် 그 지성소에 있는 법궤 위에다가 and သက်ရှင်ဆုံးဌာနက 7번 뿌리는 일을 했어요. ဘုရင်တက်တာအဖို့အပေါ်မှာခုနှစ်ကြိမ်အသွေးဖြန်း 하나님 ခဲ့ပါ 이 တယ် 피를 보세요. အဲ့ဒီအသွေးတော်ကြည့်ပါ 이 피는 당신의 백성들 위해서 죽은 짐승의 피입니다. this is အသွေးကကိုရောရဲ့လူမျိုးတော်စုရဲ့အတိတ်ခံတဲ့ပြိဿံရဲ့အသွေးဖြစ်တဲ့ people were supposed to die for their sins. 이 짐승이 대신 죽었습니다. And this- ပြိဿံတွေကကိုစားအတိတ်ခံလိုက်ပြီး 보세요. Please look at 아, this 또 있지 blood. 마. 그래서 이 백성들 용서해 주세요. ကျွန်တော်ဒီလူတွေကိုခွင့်လွှတ်တော်မူပါ 그렇게 하기 위해 그렇게 제사장들이 1년에 한 번씩 들어간 ဆက် 거예요. ပြီးတော့ဣဘရာဟိမတွေကတနေ့တစ်ချိန်ဝင်ပါတယ် 자, 근데 그것은 완벽한 방법이 아니고 အဲ့ဒါကမကြုံလင်ပါဘူး 진짜 하나님이 준비하시고 완벽한 하나님의 계획 안에 있는 방법 뭐냐? ဖခင်ရဲ့စီမံကိန်းထဲမှာရှိတဲ့စုံလင်တဲ့အရာကပါ 바로 လေ 히브리서 9장 11절 12절. 7 예수님이 제사장을 오셨는데 ယေရှုဣဘရာဟိမရဲ့အဖြစ်ကြွလာတယ် 하늘에 있는 장막에 들어가셨어요. ပြီးရင်ကောင်းကင်နိုင်ငံတော်မှာရှိတဲ့တဲတော်ကိုတွားတယ် 그리고 염소나 송아지의 피가 아니라 And it's not by the blood of တိုးတငယ်စိတ်အသွေး 예수님의 နဲ့မဟုတ် 피를 직접 가지고 가셨어요. ယေရှုအသွေးကိုကိုယ်တိုင်ယူသွားတယ် 옛날에 제사장은 땅에 있는 성막에 들어갔어요. ကျွန်တော်ဣဘရာဟိမတွေကမြေကြီးပေါ်ရှိတဲ့တက်ရှိရဌာနတွားတယ် 예수님은 자기 피를 가지고 하늘에 있는 성막에 Then 들어가셨어요. Jesus ယေရှုကကောင်းကင်နိုင်ငံမှာရှိတဲ့ 여러분 왜 그러셨을까요? Why is 아, that? 자, 얼른 제가 가래. 설명을 I'm 해볼게요. going to 힘ပြရအောင် 여러분, 이 땅은 시간이 이 땅에 존재해요. Why? Because ကမ္ဘာပေါ်မှာအချိန်ကာလရှိပါတယ် time. 자, 그래서 여러분 시간은 계속 흘러가게 돼 있어요. And ဒါ so ကြောင့်မအချိန်တွေကဆက်လက်ပြီးစီးဆင်းနေပါတယ် 여러분 어제는 성막에 대해서 두 번째 강의 여러분 들으셨을 မ 것이고 နေ့ကလည်းတဲတော်အကြောင်းဒုတိယအပိုင်းနားထောင်ခင်မှာဖြစ်ပါတယ် 첫째 날은 여러분 청막에 대해서 첫 번째 강의 들으셨을 on the 거예요. ပထမအပိုင်းတော့ကလည်းတဲတော်ရဲ့ပထမ 첫째 နေ့ 날 목사님이 문에 대해서 얘기했지. ပထမအပိုင်းတော့ကဆရာကခေါင်းအ 벌써 ကြောင်းပြော 과거가 ခဲ့တယ် 된 거예요. but that isအခု already အသိဖြစ်သွားပြီ 어제 목사님이 번제단에서 얘기했지. မနေ့ကဆရာကတော့မိချွာယိပတဲ့ကြောင်းပြောခဲ့တာပဲ 벌써 시간이 지나갔어. အခုအချိန်တွေကကျော်သွားပြီ 지금도 벌써 처음에는 내가 물두멍에 대해서 얘기했는데 အခုလည်းအစပိုင်းကတော့ကျေးဝိုင်းတော်အကြောင်းပြောနေတယ် talking about the water laver. 시간이 있어서 시간이 계속 흘러가고 အ 있어요. ချိန်တွေကဆက်လက်ပြီးမှစီးဆင်းနေပါတယ် To flow. 시간이 있기 때문에 이 땅에는 영원한 것이 존재하지 않아요. အချိန်တွေကစီးဆင်းနေတော့ဒီမြေကြီးပေါ်ထာဝရတည်မြဲတဲ့အရာမရှိပါဘူး 그래서 이 땅에는 모든 것은 다 없어지게 돼 있어요. That's ဒါ why ကြောင့်မို့ဒီမြေကြီးမှာရှိတဲ့အရာအားလုံးကကွယ် 자, ပြောင်းမှာ 여러분 ဖြစ် 예를 ပါတယ် 들어서 ဥပမာအနေနဲ့ 제가 죄를 지었어요. အပြစ်ကျူးလွန်တယ် 그래서 내가 양을 가지고 가서 제사장에게 양을 죽이고 죄를 씻음 받았어요. so let's take ဒါကြောင့်မို့ကျွန်တော်ကယေဘရာဟိမင်းစီမှာသူစက္ကပ်ပြီးမှအ 그리고 သွေး 그 အပြစ်စေကြခြင်းခံ 다음 ယူတယ် 내가 죄를 지었어요. နောက်တစ်နေ့မှလည်းအပြစ်ကျူးလွန်မိတယ် sin again. 근데 여러분 어제 죽은 양의 피가 오늘 내 죄를 씻지 못하는 거예요. That မနေ့ကတူးတငယ်တက်လိုက်တဲ့အရာဒီနေ့ကျွန်တော်အပြစ်ကျူးလွန်တဲ့အရာကိုမဆေးကြောနိုင်ဘူး 능력이 있었는데 of course တော့ကတော့အဲ့ဒီအသွေးအဝင် 시간이 သွမ်းရှိခဲ့တယ် 지나가면서အချိန်ကြာလာတဲ့အခါမှာ 능력이 없어진 거예요. အစွမ်းအနိတိမရှိတော့ဘူး 그래서 여러분 또 다시 죄를 위해서 제사를 지내야 되고 또 제사를 지내야 돼요. နောက်တစ်ခါအပြစ်အတွက်ထပ်ပြီးမိရှုရရည်ပူဆိုရင်ထပ်ပြီးမိရှုရရည်ပူဆိုရမယ် 제사장은 7월 10일 날 들어가서 사람들의 죄를 속하고 အဲ့ယေဘရာဟိမင်းက9ရက်10ရက်9လ10ရက်မှာလူတွေအပြစ်အားလုံးဆေးကြော 그 တယ် 다음에 또 들어가야 되고 but then he ထပ်ပြီးမှဝင်ရမယ် 그리고 또 해야 되고 ထပ်ပြီး 계속 လုပ်ရ 해야 မယ် 돼요. ဆက်လက်ပြီးမှလုပ်ရမယ် 왜냐하면 시간이 지난 1년이 되면 ဘာကြောင့်လဲအချိန်ကြာပြီတစ်နေ့ကြာရင် 작년에 흘린 송아지의 피가 올해 죄를 못 씻기 때문에 မနစ်ကအသွေးသွန်းလောင်းတဲ့အသွေးတွေကဒီကနေ့နေ့အပြစ်မဆေးကြောနိုင်ဘူး 여러분 이해하십니까? နားလည်ပါတယ်နော် 자 그런데 and the- ဒါပေမဲ့ 여러분 예수님은 하늘에 있는 성막에 들어가셨어요. ယေရှုကကောင်းကင်နိုင်ငံတော်မှာရှိတဲ့တဲတော်ကိုဝင်သွားပါတယ် 하늘에 있는 성막은 ကောင်းကင်နိုင်ငံ 어떤 မှာရှိတဲ့တဲ 색입니까? တော်ဆိုတာဘယ်လိုကပါလဲ what kind of world is
that? 하늘나라는 영원한 세계잖아요. ကောင်းကင်နိုင်ငံတော်ဆိုထာဝရကမ္ဘာဖြစ်ပါတယ် 하늘나라에는 시간이 존재하지 않아요. ကောင်းကင်နိုင်ငံတော်မှာအချိန်တွေမရှိ 과거도 ပါဘူး 없고 အတိတ်ဆိုတာလည်းမရှိ 미래도 ဘူး 없어요. There's no 아, future. 아나다ဆိုတာလည်းမရှိ 한 ဘူး 번도 그런 세계에 살아본 적이 없어서 상상하기가 되게 အဲ့လို 어려운데 ကမ္ဘာမှာတစ်ခါမှမနေဘူးလို့စိတ်ကူးယဉ်ကြည့်ဖို့ကတော့ခက်ခဲပါတယ် 근데 여러분 하늘에는 시간이 흐르지 않아요. ဒါပေမဲ့ကောင်းကင်နိုင်ငံတော်မှာအချိန်တွေမစီးဆင်းဘူး 모든 것이 영원해요. အရာအားလုံးကထာဝရတည် 여러분 နေတယ် 언젠가 우리가 하늘나라에 가면 ဒီနေ့မှာကျွန်တော်အဲ့ဒီကောင်းကင်နိုင်ငံတော်ရောက်ရ 이 င် 몸을 벗어버릴 거예요. ကိုယ်ခန္ဓာကိုချွတ်ပစ်လိုက်ပြီးတော့ 왜냐면 이 몸은 영원히 살 수 없기 때문에. ကိုယ်ခန္ဓာအပြင်ထာဝရအသက်ရှင်လို့မရလို့ 그래서 하늘나라에 가서 우리 몸이 변화되고 အဲ့တော့ကောင်းကင်နိုင်ငံတော်မှာကျွန်တော်တို့ရဲ့ကိုယ်ခန္ဓာပြောင်းလဲမယ် 하늘나라에서 영원히 살 거예요. ကျွန်တော်ကောင်းကင်နိုင်ငံမှာထာဝရအသက်ရှင်မယ် 근심도 없고 ကိုယ်ရင်ချင်းမရှိပါဘူး 걱정도 없고 ဆောင်းစရာ 싸움도 မလို 없고 ဘူးရန်ဖြစ်စရာမရှိဘူးခန္ဓာမရှိဘူးဝမ်းနဲ့ချစ်လည်းမရှိဘူး 여러분 영원히 산다니 어떤 것인지 상상이 좀 어렵지만 ထာဝရအသက်ရှင်တယ်ဆိုတာစိတ်ကူးယဉ်ကြည့်ဖို့ခက်ခဲပေမဲ့ 여러분 그날에 하나님이 우리를 기다리고 계시는 거예요. ဒီနိုင်ငံတော်မှာကျွန်တော်တို့ကိုစောင့်နေပါ 그래서 တယ် 여러분 하늘나라는 모든 것이 영원해요. And so ကောင်းကင်နိုင်ငံတော်မှာအရာအားလုံးကထာဝရတည်နေတယ် 예수님은 ယေရှုခရစ်တော်ဆိုတာ 나는 이 피를 가지고 대제사장으로서 성소에 지성소에 들어가야 되는데 အသွေးတော်ကိုယူပြီးမှယေဘရဟိမြတ်အပြအသက်ရှင်စလုံးဌာနကိုတွားရမယ် 나는 하늘나라 땅에 있는 성소에 들어가지 않겠다. ငါကဒီမြေကြီးပေါ်အသက်ရှင်ဌာနကိုတွားတာမဟုတ် 왜냐하면 ဘူး 내가 땅에 들어가서 피를 뿌리면 ပြီးတော့ဆိုမြေကြီးကမြေကြီးမှာအပြည့်ထ 사람들이 မ်းမယ် 제가 ဆိုရင် 씌어지지만 yeah, if လက်ရှိအပြည့်တော့ဆေးကြောနိုင်ပြီပဲ 해가 지나면 또 어떻게 돼요? ချိန်နေကြာလိုက်ဘယ်လိုဖြစ်မှာလဲ 그 능력이 사라지게 되죠. then that အနည်းတင်ကပြန်ပြေ 위에서 သွားပြီ 또 죽으셔야 되고 ပြီးမှအသေးခံပေးရမယ် 또 고난을 받으셔야 돼요. ပြီးမှဝေဒနာခံယူရ 아, မယ် 난 그렇게 안 하고 ငါ 싶다. အဲ့လိုမျိုးမလုပ်ချင်ဘူး 그래서 예수님 어떻게 ယေ 하셨냐면 ရှုခရစ်တော်ဘယ်လိုလုပ်ခဲ့လဲ 하늘에 있는 성막이다. ကောင်းကင်နိုင်ငံတော်မှာရှိတဲ့တဲတော် heaven. 여러분 하늘나라는 영원한 곳이잖아요. ကောင်းကင်နိုင်ငံတော်ဆိုထာဝရတည်မြဲတဲ့နေရာ 거기서 ဖြစ်ပါတယ် 예수님의 피를 뿌리면 အဲ့ဒီနေရာမှာယေရှုခရစ်တော်အသွေးဖြန်းပြီးဆိုရင် 여러분 그 능력도 영원해지는 거예요. အဲ့ဒီအစွမ်းလဲထာဝရတည်မြဲတယ် 여러분의 죄를 씻고 မင်းတို့ရဲ့အပြစ်ကိုဆေးကြောပြီးတော့ 여러분의 죄를 속죄하면 မင်းတို့ရဲ့အပြစ်တွေကိုရွေးနှုတ်ပြီးဆိုရင် 그 능력이 영원하다는 것을 အဲ့ဒီ 여러분. အစွမ်းကထာဝရတည်မြဲတယ်လို့နားလ 자, ည်စေချင်ပါတ 그래서 ယ် 9장 12절에 보면 ဒါကြောင့်အခန်းကြီး9ငယ်7မှာ 12. 11절에 예수님은 하늘나라에 있는 성소에 들어가셨고 ကောင်းကင်နိုင်ငံတော်တဲတော်ကိုယေရှုသွားတယ် 12절 염소와 송아지의 피로 아니하고 오직 자기 피로 영원한 속죄를 이루사 단번에 성소에 들어가셨다. ကောင်းတော်ယေရှုကျေးဇူးကိုခံရစိတ်တွင်တော်ကလေးတွင်မမိအတူတူတန်ရှင်းဌာနတဲ့တကားလဲဝင်တော်မူ၏ Eternal redemption. 여기 보면 속죄라는 말이 있어요. ဒီညမှာရွေးနှုတ်ခြင်းဆိုတဲ့စကားလုံးပါတယ် Eternal redemption. 여러분 이 속죄가 무엇입니까? ရွေးနှုတ်ခြင်းဆိုတာပါလဲ 여러분 죄를 속하는 거예요. It's talking about အပြစ်ကိုရွေးနှုတ်လိုက်တယ် 그것은 값을 치러주는 걸 ဒီ 이야기하는 အ 거예요. ရာကအဖို့ခပေးလိုက်တဲ့အရာဖြစ်ပါ 근데 여러분 그냥 값을 치러준 게 아니라 영원히 값을 치러온 거예요. Jesus did အော်လားအဖို့ခပေးလိုက်တယ် eternal debt. 여러분 이해하십니까? နားလည်ပါသလား 여러분 그래서 옛날에 있는 제사장들은 매년마다 같은 일을 반복해야 했지만 အရင်တော့ကယေဘရဟိမြစ်ဆိုတာနှစ်တိုင်းထပ်တလဲလဲအဲ့ဒီလိုမျိုးလုပ်ကြပြီ 성경은 မဲ့ 단번에 But အာ then ယေရှုကတစ်ချိန်တည်း 예수님은 이 영원한 속죄를 이루셨어요. ယေရှုကတော့ထာဝရ 예수님이 လုပ်ခြင်းပေးခဲ့တယ် 십자가에서 흘린 피를 가지고 Jesus အဲ့တော့အသွေးတော်အဖြစ် 지성소에 들어가서 피를 뿌리면서 여러분의 죄를 위해서 피를 흘린 것을 하나님이 보여주셨는데 အဲ့ရှေးစလုံးဌာနမှာတွားပြီးတော့မှအချစ်တော်အတွက်အသွေးလောင်းပေးခဲ့တဲ့အရာကို 그 ဖတ်ခဲ့တယ် 능력이 영원하다는 ဒီ 것을 အစွမ်းကထာဝရအတည်မြဲတယ်ဆိုတဲ့အရာကိုနားလည်စေချင်ပါတယ် 여러분 우리가 좀 시간이 제가 다 좀 설명드리면 좋은데 좀 시간이 좀 모자라서 히브리서 10장을 좀 so 읽어보겠습니다. I don't အလုံးရှင်းပြနိုင်တော့ကောင်းပြီမလားအချိန်သိမ့်မလောက်လို့အခန်းကြီး30ကိုတွားရအောင် 저는 개인적으로 히브리서 10장을 좋아하는데 ကျွန်တော်ရဲ့ personal အရာလဲကျွန်တော်အခ 이제 န်းကြီး 여기에 30ကိုအရင် 지금까지 ပို့ကြ 우리가 한 တယ် 얘기에 중요한 부분이 많이 들어있어요. ဒီညမှာအရင်အရေးကြီးတဲ့အစိတ်အပိုင်းတွေပါပါတယ် 자 여러분 히브리서 10장 အခန်းကြီး30 1절 율법은 장차 오는 좋은 일의 그림자의 참 형상이 아니므로 해마다 늘 드리는 같은 제사로는 나오는 자들을 언제든지 온전케 할 수 없느니라. in verse ခငယ်တနည်းကပညာတရားတွေနောက်ဖြစ်လက်တဲ့မင်္ဂလာအကျိုးတေချာပုံတရံကိုမပြအရေးကိုတာပြရဖြစ်နေစေမပြပူစရောဤအဖြစ်အထံတော်ချိကတော့သူတို့ကိုစုံနေချအ 자 ဖြစ်နဲ့မတီးစေနိုင်ရ 여러분 율법은 하나님이 주신 법도 있지만 ပညာတရားဆိုတာဖျားရခပေးတဲ့အရာဖြစ်ပေ 하나님이 မဲ့ 주신 법을 따라서 죄를 속하고 양을 잡고 제사를 드리는 그것을 이야기하는 거예요. but this ပညာတရားအတိုင်းလိုက်ပြီးမှကိုပူဇော်တယ် 자 ရစ်ပူ 여러분 ဇော်တယ် 성경을 자세히 읽어보시게 되길 ဆက်စာ 바랍니다. ကိုတေချာဖတ်ကြည့်စေချင်ပါတယ် 여기서 뭐라 그러냐 율법은 그냥 장차 봐봐요. 오는 좋은 일의 그림자요. ပညာတရားတွေနောက်ဖြစ်လက်တဲ့မင်္ဂလာအကျိုးတို့ရဲ့တေချာတော့ပုံတရံကိုမပြ 참 형상이 아니다. အရေးကိုတာပြသည် image of the thing. 여러분 그랬죠? 그래서 그렇죠. 해마다 늘 드리는 같은 제사로는
나오는 자들을 언제든지 항상 그렇죠. 온전케 할 수 없다고 얘기하고 နေ့ 있습니다. စမပြတ်ပူဇော်တော့အပြင်အထက်တော်ချစ်ကတော့သူတို့ကိုစုံလင်ခြင်းအဖြစ်နဲ့မတည်စေဘူးလို့ပြောတယ် Comers thereunto perfect. 예, 여러분 율법으로는 온전케 할 수 없다. ပညတ်တရားအဖြစ်တော့စုံလင်ခြင်းတို့မရောက်နိုင်ဘူး 언제든지 온전케 할 수 없다고 성경에 얘기했습니다. စင်စုံလင်ခြင်းတို့မရောက်နိုင်ဘူးလို့ 자, ရေးထားတယ် 이해가시죠? နားလည်ပါလား 2절 Verse 네. 2. 그렇지 아니하면 စင် 그 နိုင် 말은 ရင် 무슨 말이냐 하면 마- 만약에 네. 율법이 온전케 할 수 တ 있다면 ကယ်လို့ 그렇게 ပညတ် 얘기하는 တရားက 거예요. စုံလင်စေနိုင်တယ်ဆိုရင် To be offered. What that means is if it were possible, 섬기는 자들이 단번에 정결케되어 다시 죄를 깨닫는 일이 없으리 어찌 드리는 일을 그치지 아니하였으리. however, it says ဝတ်ပြုတော့သူတို့တွေတခါတည်းစင်ကြယ်ခြင်းတို့ရောက်ပြီးမှနောက်တစ်ဖန်တာဝန်ကရဆရာအကြောင်းအလေးမရှိဘူး 여러분 ဖြစ်သော 만약에 ကြောင့် 율법이 우리를 영원히 온전케 할 수 있다, 율법으로 제사를 온전케 할 수 있다면 사람들이 죄를 깨닫는 일도 그 다음에 제사를 계속 드리는 일도 없었을 것이라는 것이죠. ဒီမျိုးရစ်ပူဇော်ခြင်းအဖြစ်လူတွေအဖြစ်ကိုထောက်ရစေကြောင်းနိုင်တယ်ဆိုရင်ထပ်ပြီးတော့မှရစ်ပူဇော်ဆရာလည်းမလိုတော့ဘူးအပြစ် 그러나 ကို 이 မြစ်တာအောက်ဆရာလည်းမ 제사들은 လိုတော့ဘူး 여러분 양을 잡고 소를 잡는 제사들은 해마다 죄를 생각나게 하는 것이 있나니. however it says အာ that ဒါကြောင့်မို့ offering သူ are given တငယ်စိတ်တငယ်ရစ်ပူဇော်တဲ့အရာဒီအပြစ်ကိုမပယ်နိုင်ရ 왜냐하면 우리 죄를 온전히 영원히 씻지 못하기 ကျွန်တော်အပြစ် 때문에. တွေကိုစုံလင်အောင်ထောက်ရမစေကြောင်းနိုင်တဲ့အတွက်ကြောင့် 그래서 맞아. 4절 이는 황소와 염소의 피가 능히 죄를 없이 하지 ခ 못하고 ငယ်လေးအကြောင်းမူကနွားစိတ်အသွေးတွေအပြစ်ကိုမပယ်နိုင်ရ should take away sin. 한 번의 죄는 씻을 수 있고 Yeah, it အ can ပြစ်တစ်ခေါက်ကတော့စေကြောပေးနိုင် 그렇지만 영원히 씻을 수는 없다는 ထောက် 얘기죠. ရကတော့မစေကြောပေးနိုင်ပါဘူး 그래서 5절 그러므로 세상에 임하실 때 가라사대 And so wherefore ဟာ he cometh ခရစ်တော်ဒီလောကတော့ကြွလာတော့အခါ 하나님이 제사와 제물을 원치 아니하시고 오직 나를 위하여 한 몸을 예비하셨도다. ဟိုထောက်ရဖျားကိုရောဒီယင်းနေပူဇော်တတ်ကအလိုတော်မရှိသည်ဖြစ်အကျွန် 자 တော် 여러분 한번 생각해 보세요. မင်းတို့စဉ်းစားကြည့်အောင် 히브리서 기자는 어떤 예수님을 소개하기 위해서 이렇게 쓰고 있는 거예요. so ဒီ he ဟေဘရဲကျမ်းကိုရေးတာသူကယေရှုခရစ်တော်ကိုမိတ် 여러분 ဆက်ပေးခြင်းလို့ 지금까지 ရေးနေ 여러분 ပါတယ် 어떤 생각을 하고 있었든지 잠깐 내려놓고 한번 말씀에 귀를 기울여 보세요. မိတ်ဆွေတို့ရဲ့စဉ်းစားရတဲ့ခဏလောက်ချတိုင်းမှာနှုတ်ကပတ်တော်ကိုအာရုံစိုက်ကြည့်အောင် 여러분 히브리서 기자는 10장에서 and so ဟေ he ဘရဲကျမ်းကိုရေးတာပြုစုတဲ့ 아 စာရေးဆ 율법은 ရာ 안 က 된다. ပညာတရားဖြစ်တော့မရဘူး 율법은 영원히 죄를 씻을 수 ပ 없다. ညာတရားပြင်ထောက်ရပစ္စည်းကြောလို့မရဘူး 언제든지 온전케 할 수 없다. စင်စင်ကြယ်ပေး 그래서 လို့မ 그 ရဘူး 제사들이 그쳐지지 않았다. ဒါကြောင့်ရစ်ပူဇော်ခြင်းနဲ့အဆုံးမတတ်နိုင်ဖြစ် 그래서 နေတယ် 하나님이 제사 예물을 원치 않는다 ကြောင့် 그랬다. ဖျားတဲ့ကရစ်ပူဇော်ခြင်းကိုအလိုတော်မရှိဘူးလို့ပြောတယ် 그러면서 나를 위해 한 몸을 예비했다고 ဒါ 얘기했어요. ကြောင့်မို့ကျွန်တော်တို့ကိုယ်ခန္ဓာတစ်ခုကိုပြင်ဆင်ထားတယ်လို့ 자 ပြောတ 그럼 ယ် 이 말은 무슨 말이냐 ဘာ 하면 အဓိပ္ပာယ်လဲဆိုရင် 여러분 이 한 몸은 어떻게 할 수 있겠다는 ဒီကိုယ် 있다는 ခန္ဓာ 얘기인가요? အားဖြင့်ဘာဘယ်လိုလုပ်နိုင်မှာလဲဆိုတဲ့အရာဖြစ်ပါတယ် 이 한 몸은 어떻게 할 수 있겠어요? ဒီကိုယ်ခန္ဓာကဘာလုပ်ပေးနိုင်မှာလဲ 여러분 왜죠? 죄를 씻는 일 앞에서 အပြစ်စေကြောတဲ့အရာမှာတော့ cleansing our sins. 하나님이 야 나 율법 그거 나 기뻐하지 않는다. အေးအပညာတရားအဲ့ဒါကိုငါနှစ်သက်ခြင်းမရှိ 나 ဘူး 제사 그거 기뻐하지 않는다. ချွတ်ရပူဇော်ခြင်းအဲ့ဒါတွေကမ 왜냐하면 နှစ်သက် 그 ဘူး 제사 영원하게 죄를 씻지 ဘာ 못하잖아. ဖြစ်လို့ဆိုအဲ့ဒီຢာတွေကထောင်ရအပြစ်စေကြောပြီးလို့မရ 계속 ဘူး 제사를 드리게 해도 죄를 씻지 못하잖아. ရှိအပြစ်စေကြောနဲ့မြင်မြဲလဲထောင်ရအပြစ်စေကြော 그래서 ပြီး 그 လို့မရဘူး 싫고 나는 한 몸을 따로 예배했다. So ကျွန်တော်အဲ့ဒါ that's တွေကိုငါမနှစ်သက်ဘူးဒါကြောင့်မို့ငါအတွက်ကိုယ်ခန္ဓာတစ်ခုပြင်ဆင်ထားပြီး 한 몸을 예배했다면 그 말은 무슨 말입니까? what 방금 that means 소로라 is 해? prepare the body 그 first, 몸은 무슨 일을 할 수 있다는 거예요. then what အဲ့ဒီ can ကျွန်တော် that ဘုပြင်ဆင်တဲ့ကိုယ်ခန္ဓာကဘာလုပ်ပေးနိုင်လဲ 아마 여러분 다 대답하셨을 မ 거예요. င်းတို့ဖြည့်ကြည့်စေချင်ပါတယ် 예, ဟုတ်ကဲ့ 우리 죄를 영원히 씻을 수 있다는 걸 얘기해요. ကျွန်တော်အပြစ်တွေကိုထောင်ရစေကြောပေးဖို့ရတဲ့လုပ်နိုင်ပါတယ် 만약에 짐승들도 우리 죄를 영원히 씻을 수 없고 예수님도 우리 죄를 영원히 씻을 수 없다면 ဟိုနွားတွေလိုပဲယေရှုအသွေးတွေလည်းထောင်ရအပြစ်မစေကြောပေးနိုင်ဘူးဆိုရင် not wash them away? 하나님이 따로 예수님을 예비하실 필요가 없었겠죠. ယေရှုကိုကျွန်တော်တို့အသက်ကိုယ်ခန္ဓာအပြစ် Jesus said, 네. 네, 예비하면 놀라워. 하나님은 그 짐승을 드리는 방법으로 우리를 깨끗하게 온전케 언제든지 할 수 없기 때문에 ကျွန်တော်ပူဇော်ခြင်းနဲ့ကျွန်တော်အပြစ်တွေကိုထောင်ရမစင်ကြယ်စေနိုင်လို့ဖျားသခင်က 그 방법을 버리고 အဲ့ဒီနီလာဆွပြလိုက်ပြီးတော့ that's why God threw that method away and established one body for us. 6절 전체로 번제함과 속죄는 기뻐하지 In 아니하냐는 verse 6, in burnt offerings, ချွတ်ရရင်းနဲ့အပြစ်တရားရည်များကိုအာရနှစ်သက် 네, တော်မမူ 하나님 တော့အခါ 기뻐하시지 않고 6 이런 제사는 ဆန်းစာလိုင်းလိမ့်နဲ့ကျွန်တော်အမတ် 이에 ပြု 내가 တာ 말하기를 하나님이여 보시옵소서 두루마리 책에 나를 가리켜 기록한 것과 같이 나 하나님의 뜻을 행하러 왔나이다. and it says ခွန် here, verse 7, ကျွန်တော်ဒီကိုရောရဲ့အလိုကိုဆောင်းတော့ကတွားပါမိကျွန်တော်ဝန်ခံပါသည်ဟု "Thy လျှောက်ဆို will, ၏ O God." 예, 예수님은 성경에서 기록된 것처럼 하나님의 뜻을 행하러 오신 거예요.ယေရှုခရစ်တော်ကျမ်းစာမှာရေးထားတဲ့ဖျားသခင်အလိုကိုဆောင်းအထုံးကရောက်လာပါတယ် What is that? 우리를 영원히 거룩하고 영원히 죄를 씻고 영원히 온전케 하는 것입니다. ကျွန်တော်တို့ကိုထောင်ရစင်ကြယ်စေဖို့ထောင်ရဖြောင်းမစေဖို့ရတဲ့ဖြစ်ပါတယ် 계속 တ 읽어보겠습니다. ပ်ပြီးဖတ်ချင်ပါတယ် 8절 Verse 8. 위에 말씀하시기를 제사와 예물과 전체로 번제함과 속죄는 원치도 아니하시고 기뻐하지도
아니하신다 하셨고 이는 다 율법을 따라 듣는 것이라. ပညတ်တရားတိုင်းပြုရသောဝတ်ကိုညီဆောင်လျက်ခရစ်တော်ကမိရှုရာယီပြည့်ရာယီအစရှိသောယီများနှင့်ပူဇော်တတ်ကများသောကိုယ်တော်၏အလိုတော်မရှိအာရနိတတ်သောမူအတ္တဆိုပြီးမှ I explained about this earlier. 자 9절 그 후에 말씀하기를 그리고 보시옵소서 내가 하나님 뜻 행하러 왔나이다 하셨으니 그 첫 것을 빼하시면 둘째 것을 세우려 하십니다. တပည့်တော်အိုဖျားခင်အကျွန်တော်ကိုတော့အလိုကိုဆောင်တော့ကသွားပါမည်ဆိုသည်နှင့်ဒုတိယဝတ်ကိုတည်စေခြင်းကပထမဝ 예, တ်ကိုပေး 첫째 것은 율법으로 죄를 씻는 것을 이야기하는 것이고 ပထမဝတ်ဆိုတာပညတ်တရားအပြစ်စေကြတဲ့အရာကိုဆိုလိုတယ် 둘째 것은 ဒုတိယဝတ်ကတော့ 바로 예수 그리스도를 통해서 죄를 씻는 것입니다. ယေရှုခရစ်တော်အပြစ်စေကြတဲ့အရာဖြစ်ပါတယ် Jesus Christ. 맞습니까? ဟုတ်ပါသလား 그래서 10절 ဒါကြောင့်ခန့်ရတဲ့ 여러분 이 뜻을 쫓아 예수 그리스도의 몸을 단번에 들이시로 말미암아 우리가 거룩함을 얻었노라. ကိုအလိုတော်နဲ့အညီယေရှုခရစ်ကိုကိုယ်တော်တခါလေးပူဇော်တာဖြင့်ငါတို့စင်ကြယ်ခြင်းတို့ရောက်ကြ၏ Jesus Christ once and for all. 여러분 여기 뭐라 그랬습니까? ဒီနေရာမှာဗာပြောလဲ 하나님의 뜻을 따라서 ဖျားခင်အလိုတော်နဲ့အညီ 예수 그리스도 몸을 몇 번요? ယေ 한 ရှုခရစ် 번 တော်ကိုခနာကိုဘယ်နှချိန်လဲဂျင်းတဲ့ Christ for how many times? Once. 들이시로 말미암아 거룩함을 얻었노라. Through the offering. ပူဇော်တော်အဖြစ်စင်ကြယ်ခြင်းတို့ရောက်ကြ 여러분,၏ 우리가 죄가 씌어지고 죄를 지어서 다시 죄인이 되고 그는 거룩한 게 아니에요. If we ကျွန်တော်ကအပြစ်လုပ်မိတာဆေးကြောတယ်ဒါနဲ့ပြန်မှတိုက်ရှိသွားတယ်အပြစ်လုပ်မိတာအဲ့ဒါကတိုက်ရှိတာမဟုတ်ဘူး 계속 영원히 거룩할 때 거룩하다고 얘기하는 거예요. ရှိပြီဆိုရင်ထာဝရတိုက်ရှိတဲ့အခါမှာပဲတိုက်ရှိပြီလို့ပြောလို့ရတယ် 거룩이 깨어지는 것은 거룩한 게 아니에요. if we ရှင်းရှင်းပြည့်စည်သွားနေတဲ့အရာကတိုက်ရှိခြင်းမဟုတ်ပါ 근데 ဘူး 하나님은 우리를 보고 예수님의 몸을 들이시는 말매만 우리가 거룩함을 얻었다고 해요. ဒါပေမဲ့ဖျားခင်ကပြောတယ်ယေရှုခရစ်ကိုကိုယ်တော်ကိုပူဇော်တော်အဖြစ်ကျွန်တော်တို့ကိုစင်ကြယ်စေ 나는 ပြီ 오늘 여러분에게 묻고 싶어요. ဒီကနေ့မိတ်ဆွေတို့ကိုမေးချင်ပါတယ် 여러분 거룩하십니까? မိတ်ဆွေတို့တိုက်ရှိပြီလား 나는 사람들에게 이렇게 물어본 적이 있었어요. အဲ့လူတွေကိုဒီလိုမေးကြည့်ဖူးပါတယ် 사람들이 뭐라고 대답하지 ဒီက 않습니까? ဘာဖြေလဲသိလား 혹시 여러분 중에 그런 마음을 가지고 계실지 မိတ်ဆွေတွေ 모르겠지만 မှာလည်းအဲ့လိုမျိုးစိတ်ရှိလို့ကြီးမလားမသိ 아 ပါဘူး 나는 거룩하지 못합니다. ကျွန်တော်မတန့်ရှင်းသေးဘူး 왜요? ဘာကြောင့်လဲ 아 나는 율법을 잘 못 지켰어요. ပညတ်တရားကမစောင့် 아 သိ 난 နိုင်ခဲ့ဘူး 바빠서 요즘 교회를 전 못 나가요. ကျွန်တော်အလုံးရှုံးနေလို့ဖျားเจ้าတော့မတက် 아 အောင် 난 담배를 아직 못 끊었어. အခုချိန်ကြီးကျွန်တော်ဆက်လက်မ 난 ဖြတ်နိုင် 술을 သေး 좀 ဘူး 마시고 있어요. ကျွန်တော်အရက်တောက် 난 နေသေးတယ် 죄를 좀 지었어요. အပြစ်ကျူးလွန်ခဲ့တယ် 여러분 မိတ်ဆွေတို့ 성경을 보세요. look at the သက်စာဖတ်ကြည့်ပါ 여러분 어떻게 우리가 거룩하게 되었다고 ဘု 얘기하고 ရား 있어요? ဘယ်လိုကြောင့်ဖြောင်းမသွားတယ်လို့ 여러분이 ထားလဲ 좋은 일을 하고 착한 일을 하고 율법을 지켜서 거룩하게 되었다고 ယေ 얘기하고 ရှုက 있습니다. လေးလေးမမအသက်ရှင်လို့ပညတ်တရားလက်လျှောက်ခဲ့လို့ဖြောင်းမသွားတယ်လို့မရေးထားပါဘူး 아닙니다, 여러분. မဟုတ်ပါဘူး 만약 ညာ 여러분이 그렇게 생각했다면 မိတ်ဆွေအလေးမျိုးစဉ်းစားခဲ့တယ်ဆိုရင် 여러분 사탄에게 속은 စာ 것이었어요. တန်အလိန်ခံရတာရဖြစ်ပါတယ် Satan. 왜냐하면 성경은 분명하게 뭐라고 ဘာ 얘기했습니까? ကြောင့်လဲကျမ်းစာမှာအိတ်ကံမှာဘယ်လိုဖော်ပြလဲ 예수님의 몸을 들이심으로 말미암아 우리가 거룩함을 얻었다. ယေရှုခရစ်ကိုယ်တော်ကိုစက္ကပ်ခြင်းအဖြစ်ကျွန်တော်တို့ကိုဖြောင်းမစေတယ် 우리 어떻게 거룩함을 얻었다고요? ကျွန်တော်ကဘာကြောင့်ဖြောင်းမ 담배를 သွားလဲ 끊어서요? By quitting smoking. 십계명을 잘 지켜서요? ရက်ဖြတ်လို့လား 여러분 주의를 잘 지켜서요? ညတဲ့ဆေဘကောင်လက်လျှောက်လို့လားဖြတ်ချက်မှန်ဖြတ်လို့လား By doing good things. 남을 많이 ကျွန်တော် 도와줘서요? အများကြီးကူညီခဲ့လို့လား 아니에요. မဟုတ်ပါဘူး 성경에서 뭐라고 얘기하고 ဆက်ဆံ 있어요? မှာဘယ်လိုရေးထားလဲ 우리가 어떻게 거룩함을 ဘယ် 얻었다고요? လိုကြောင့်စင်ကြယ်သွားလို့ရေးထားလဲ 예수의 몸을 ယေရှုခရစ် 들이심 ကိုခါလေးပူဇော်တော်အဖြစ်ငါတို့ဒီစင်ကြယ်ခြင်းလို့ရောက်ကြ၏ 맞습니까? မှန်ပါသလား 여러분 한 가지 물어볼게요. ခုလောက်မေးချင်ပါတယ် 예수님이 하나님 뜻에 따라 몸을 들이셨습니까? ယေရှုခရစ်တော်ဖျားခင်အလိုတော်နဲ့ညီကိုတော်ကိုပူဇော်ပြီးပြီလား 들이셨다면 ပူဇော်ခဲ့ပြီဆိုရင် 우리는 거룩한 것입니다. ဖြောင်းမတ်သွားပြီဖြစ်ပါတယ် 성경이 우리에게 그렇게 증거를 하고 있어요. ဆန်းစာကကျွန်တော်တို့အဲ့လိုမျိုးသက်သေခံနေပါ 여러분 တယ် 눈에 부족한 게 보이고 연약한 게 보일 수 있어요. မျက်စိရဲ့မျက်လုံးထဲမှာအားနည်းချက်တွေမဖြစ်ဆိုတော့လည်းမြင်နိုင်ပါ 그렇지만 တယ် 성경은 뭐라 ဒါ 그랬습니까? ပေမဲ့ကျမ်းစာကဘာပြောလဲ 우리가 담배를 끊어야 거룩한다고 얘기했습니까? ကျွန်တော်ကချက်လိုက်ဖြတ်နိုင်မှ 우리가 ဖြောင်းမမယ် 율법을 လို့ 잘 ပြောလား 지켜야 된다고 했습니까? ပညတ်တရားကောင်ဆောင်ရှောင်းနိုင်မှဖြောင်းမယ် 하나님은 လို့ပြောလား 율법을 통해 우리를 깨끗게 하는 방법을 싫다고 얘기하셨어요. အဲ့ဒီကပညတ်တရားအဖြစ်စင်ကြယ်စေတဲ့နီလန်းကိုမနစ်သက်ဘူးလို့ 하나님 ပြောတယ် 그걸 기뻐하시지 않는다고 အဲ့ 얘기하셨어요. ကိုမကျေနပ်ဝမ်းမမြောက်ဘူးလို့ပြောတယ် 어떻게 거룩하게 됐습니까? ဘယ်လိုနဲ့ဖြောင်းမသွားတာလဲ 예수님의 몸을 들이심으로 말이에요. ယေရှုခရစ်ကိုယ်တော်ကိုပူဇော်ခြင်းအ 여러분 ဖြစ် 신앙은 나를 보는 것이 아닙니다. ယုံကြည်တဲ့ဆိုကျွန်တော်တို့ကိုယ့်ကိုကြည့်ရရမှာ 신앙은 예수님을 보는 겁니다. ယေရှုခရစ်တော်ကိုကြည့်ရရဖြစ်ပါတယ် 여러분이 거룩한지 안 거룩한지 여러분을 보면 안 됩니다. ကျွန်တော်တက်ရှိပြီလားမတက်ရှိပြီလားကိုယ့်ကိုကြည့်လို့မရပါ 여러분이 ဘူး 거룩한지 안 거룩한지 예수님을 봐야 됩니다. ရှိပြီလားမတက်ရှိဘူးလားယေရှုကိုကြည့်ရမှာဖြစ် 예수님 ပါတယ် 여러분 거룩하게 해서 몸을 들이셨는지 ယေရှုကမိမိကိုယ်ခန္ဓာကို 예수님 여러분 거룩하게
거룩하기 위해서 십자가에 못 박히셨는지, ကျွန်တော်ကိုစင်ကြယ်အောင်ကားနဲ့အသေးခံပေးပြီလား 예수님이 မသေးခံ 여러분을 သေးဘူး 위해서 လား 하나님의 뜻을 따랐는지, Did Jesus အဲ့ဒီကအဲ့လိုတော့လိုက်ပြီးပြီလားမလိုက်သေးဘူးလား 여러분 예수를 보는 게 신앙입니다. ယေရှုခရစ်တော်ကိုကြည့်တဲ့အရာကယုံကြည်ချက်သက်တာဖြစ်ပါတယ် 다음 절 ဟုတ် 11절. တယ်ဗျ 제사장마다 매일 서서 섬기며 자주 같은 제사를 드리되 이 제사는 언제든지 죄를 없게 하지 못하거니와. and ပ every ရိမီတွေကနေ့တိုင်းဝတ်ပြုလက်အဖြစ်ကိုမဖြေနိုင်တော့ရက်ကိုအထက်ထပ်ပံပူဇော်ရရနေရည် 자 여러분 제사장은 매일 서서 자주 같은 제사를 드렸다고 얘기했죠. ဒီ 율법을 နေရာ 따라 မှာ 드리는 ဒီ 제사. ပရိတွေက law အပြစ်မဖြေနိုင်တဲ့ရက်ကိုအထက်ထပ်ပူဇော်တယ်လို့ရေးထားပါတယ် 그렇지만 이 제사는 언제든지 죄를 먹게 하지 but it 못했다고요. says that these ဒါပေမဲ့လည်းအဲ့ဒီရက်ပူဇော်ခြင်းတွေက 제사를 အ 드렸지만 ပြစ်ကိုမဖြေနိုင်ရက်တော့ပူဇော်ပြီးမဲ့အပြစ်ကိုမဖြေ 또 ရှားနိုင် 죄를 ဘူး 지면 죄인이 되고 ပြီးအပြစ်ကျွလို့မြအပြစ်သားပြန်ဖြစ်တယ် 또 죄를 씻어야 되고 and they have to 이 말 wash 앞에 their ပြန် 또 ဆေးကြောရ 죄를 မယ် 씻은 다음에 또 죄를 ဒီ 지은 ကြောပြီးတဲ့ 죄인이 နောက် 되고 မှာ After they ပြီးမှအ wash ပြစ် their လုံးမိတယ် sin again, became sinners again. 여러분 맞습니까? ဟုတ်လား 그 방법 하나님 기뻐하시지 않는다고 အဲ့ဒီနိလန်ကိုဖျားရခင်မနစ်သက်ပါဘူး Like that method. 8절에 그랬죠. ခန်းငယ်ရှေ့မှာပြောခဲ့တယ်နော် Two, right? 12절 That was ခန်းငယ်7 오직 그리스도는 죄를 위해 한 영원한 제사를 드리시고 하나님 우편에 앉으사. သူတခင်မူကအပြစ်ကိုဖြေခြင်းကရစ်တစ်ခုတည်းပူဇော်ပြီးမှဆိုဖျားရခင်လက်ရတော့ပန်းအစီအမျ 여러분 က်ထိုင်ခဲ့ 11절에 이 제사장들은 매일 서서라고 It 얘기했어요. says အခန်းငယ်7ကရစ်ပရိတွေကနေ့တိုင်းဝတ်ပြုလျက်လို့ရေးထားတယ် verse 11. 12절에 예수님은 우리 죄를 위해서 한 영원한 제사를 드리셨다고. But it says 7မှာတော့ယေရှုကကျွန်တော်တို့အတွက်ထာဝရအပြစ်ဖြေခြင်းကိုပြုပြီး 그리고 뭐라 그랬습니까? ပြီးဘယ်လိုရေးထားလဲ 하나님 우편에 앉으사. ဖျားရခင်လက်ရတော့ပန်းမှာအစီအမျက်ထိုင်၍နေတယ် 예수님이 왜 앉으셨습니까? ဘာဖြစ်လို့ထိုင်နေတာလဲ sit everyone. 십자가의 고난이 너무 힘들어서 쉬시기 위해서 Oh, is it 앉으셨습니까? because အနာယူဖို့ပြင်ပန်းတော့အနာယူဖို့လား of rest? 아닙니다. မဟုတ်ပါဘူး 왜냐하면 더 이상 일할 것이 없기 때문에. ဘာဖြစ်လို့ဆိုတော့ထပ်ပြီးလှုပ်ရှားမရှိတော့ဘူး 여러분 쉴 때 두 가지가 있죠. So အ when နာယူတဲ့အခါမှာအချက်တစ်ချက်ရှိတယ် 일이 남아 있는데도 이제 쉬는 날 일요일이 되어서 쉬는 경우가 있고. of course, အလုပ်တွေရှိနေပြီမဲ့လည်းတင်းကြိုနေမလို့အနာယူ 일을 ရ 더 ရ 해야 ရှိ 되기 တယ် 때문에 마음은 쉬지 못하죠. but then you have to. ဒါပေမဲ့နှလုံးသားကအနာမယူနိုင်ဘူးဖြစ်တယ် 모든 일이 끝나서 이제 쉴 때가 있어요. But then the အလုံးအလုံးပြီးတော့မှအနာယူတဲ့အချိန်ရှိတယ် 그때는 마음이 쉴 수 있어요. အဲ့ဒီအချိန်မှာတော့စိတ်နှလုံးသားလည်းအနာယူလို့ရတယ် 모든 일이 끝나셨기 때문에 쉬시는 겁니다. ယေရှုကလှုပ်ရှားအလုံးပြီးသွားပြီဖြစ်လို့ထိုင်နေတာဖြစ်ပါတယ် 13절 그 후에 자기 원수들로 자기 발등상이 되게 하실 때까지 기다리신 하나님. it says မိမိရဲ့သူတို့ကိုမိမိချစ်တရားမချမထားမိတာမျိုးလေးလျက်နေတော်မူ၏ 여러분 하나님은 우리의 대변인이 되시고 변호사가 되시고. it says that ယေရှုခရစ်တော်ကျွန်တော်တို့ရဲ့ရှေ့နေဖြစ်တယ်ကျွန်တော်တို့ရဲ့စကား 그래서 ပြောပေးတဲ့သူဖြစ်တယ် 예수님은 하나님 옆에 앉으셔서 and so ဒါကြောင့်မို့ယေရှုခရစ်တော်ဖျားသခင်စီမှာနေစေ 마귀가 ပြီးတော့ 예수의 발등상이 될 때까지 and then until this enemy Satan ရန် becomes သူတွေကိုချင်း 예수님 옆에 မ 하나님 ချမ 옆에 ထားမိတာ 앉으셔서 မိမိ 우리를 ချင်းနဲ့မချမထား 변호하시고 and so he ကျွန်တော်တို့အတွက်ဖျားသခင်ကိုယေရှုခရစ်တော်ကပြောတယ် 우리를 중보하시고 ကျွန်တော်တို့အတွက်တက်တဲ့ခံ 우리를 ပေး 위해 တယ် 기도하시는 일을 ကျွန်တော်တို့အတွက် 하시고. ဆုတောင်းပေးနေတယ် 맞습니까? am I right? ဟုတ်ပါတယ်နော် 14절 Verse 14 저가 한 제물로 거룩하게 된 자들을 영원히 온전케 하셨느니라. အမှုကစင်ကြတော့သူတို့ဒီထာဝရဆိုလို့ချင်းကြိုရစေချင်တခါလေးပူဇော်ခြင်းအဖြစ်ပြုတော်မူ၏ 예수님으로 말미암아 ဖျားသခင်က 우리를 ယေရှုခရစ်တော်အဖြစ် 거룩하게 하시고. God made us whole. ကျွန်တော်တို့ကိုထာဝရဆုံးနေစေပြီ God perfected us forever. 여러분 다시 묻고 싶습니다. ပြီးမေးကြည့်ချင်ပါတယ် 온전하십니까? ဆုံးလင်းပြီလား 아, 제가 어떻게 온전? ကျွန်တော်ဘယ်လိုဆုံးလင်းရမှာလဲ 제가 아직도 부족하고. အခုချိန်ထိမပြည့်စုံဘူး 여러분 ဘယ်ကျွန်တော် 신앙은 여러분을 바라보는 게 ဒီချက်တဲ့စကိုယ့်ကိုကြည့်ရရအောင် 아니에요. 여러분을 바라보면 여러분 절대 거룩해질 수 없고 ကိုယ့်ကိုကြည့်ရစဘယ်လုံးမှမဖြောင်းမလာနိုင် 바라보면 ဘူး 여러분 절대 의로워질 수 없고 ဘယ်လုံးမှ 거룩해질 အသက်ရှင်လို့မဖြစ်လာနိုင်ပါဘူး Never be justified. 절대 온전해질 수 없습니다. ဘယ်လုံးမှမဆုံးလာနိုင် 여러분 ဘူး 온전케 하신 예수님을 ဆုံး 바라보고 လင်းစေတဲ့ယေရှုခရစ်တော်ကိုပဲမျှော်ကြည့်ဖို့ပဲ 예수님 ရှိပါ 날 တယ် 온전케 하셨는가?ယေရှုကဆုံးလင်းအောင်လုပ်ပေး 예수님 ပြီ 날 လား 거룩하게 하셨는가? ယေရှုကတန်ရှင်းအောင်လုပ် 이게 ပေးပြီ 뭐라 လား 그랬습니까? ဘယ်လိုရေးထားလဲ 여러분 예수님 여러분 거룩하게 하셨다고 했지. ယေရှုကစင်ကြယ်စေပြီးတော့ရေးထားတယ် 여러분이 스스로 거룩하게 된 것입니까? ကိုဟာကိုစင်ကြယ်သွားတာလား Self, 그렇지 않습니다. မဟုတ်ပါဘူး 예수님이 거룩하게 만드셨다면 ယေရှုကတန်ရှင်းအောင်လုပ်ပေးပြီဆိုရင် 거룩게 된 것이고 ရှင်းပြီဖြစ်ပါတယ် 예수 여러분 죄를 씻으시면 여러분 죄가 씻어진 အ 거예요. ပြစ်စေကြောပေးပြီဆိုရင်အပြစ်စေကြောသွားပြီ 여러분 시간이 얼마 남지 않아 잠깐 아직 뭐라고 하면 다시 되죠? 이 그 물두멍에 대해서 이야기하겠습니다. အင်တိုဂျန်နဲ့ထပ်ပြီးဝင်ငါချင်ပါတယ် I want to talk about the 여러분 많은 사람들은 죄를 짓고 나서 다시 죄를 짓는 부분에 대해서 마음에 매여 있습니다. လူတွေကအပြစ်စေကြောပြီးတဲ့နောက်မှာထပ်ပြီးအပြစ်ကျွလို့မိတဲ့အရာနဲ့ပတ်သက်ပြီးမှချင်အောင် 제가 ချစ်ခံရ 시간이 ရတယ် 좀 더 있어서 그분의 설명을 드리면 좋겠지만 တင်ရှိတဲ့အတွက်ကြောင့်မို့အားရပါရရှင်းပြခွင့်ရရင်တော့ကောင်းမှာဖြစ်ပေမဲ့ 여러분 죄는 피로 씻지 Of အ course, ပြစ်ဆိုတာမိတ်ဆွေတို့အသွေးအပြစ်မဲ့စေ 피 ကြောတယ် 외에는 죄를 씻을 수 있는 방법이 없습니다. there's no အ other သွေးမဟုတ်ဘူးဆိုရင်စေကြောလို့ရတဲ့ဒီလားမရှိပါဘူး 여러분 물두멍에는 무엇이 담겨져 있습니까? သူကအင်တုံမှာပါရှိလဲ have. 피가 담겨 있지 않습니다. It doesn't have အ blood. သွေးမကြံနေဘူးလား 물이 담겨 It 있습니다. only ရေကြံနေတယ် 여러분 다시 제사장이 더러워졌을 때 왜 yes, when ပရိုမင်းကညစ်ပတ်သွားတဲ့အခါ 물로 씻습니까? ဘာဖြစ်လို့ရေနဲ့ဆေးတာလဲ water.
여러분 그것은 하나님 예수님의 마음을 이야기하는 အဲ့ 거예요. ဒီရက်ကယေရှုခရစ်တော်ရဲ့စိတ်ကိုဖော်ပြနေပါ 많은 တယ် 사람들은 죄를 지으면 다시 죄인이 된다고 생각해요. လူတွေကအပြစ်ကျူးလို့ရင်ထပ်ပြီးမှအပြစ်သားဖြစ်တယ်လို့ထင်ကြတယ် 예수님이 우리의 모든 죄를 영원히 씻으셨습니다. ယေရှုကကျွန်တော်ရဲ့အပြစ်တွေကိုထောက်ရဆင်ကြ 여러분 လိုက်ပြီ 아마 이 CLF를 통해서 그분에 대해서 많이 들으셨을 겁니다. ယေရှုခရစ်တော်ဒီတစ်ခေါက်မှလည်းမိတ်ဆွေတို့အများကြီးကြားဖူးမှာပါ 그렇지만 다시 죄를 지으면 어떻게 하냐? But then ဘယ် what, အပြစ်ပြန်ကျူးလို့မရင်ဘယ်လိုလုပ်မှာလဲ 여러분 그 죄는 that sinner, အဲ့အပြစ်ကတော့ 예수님 외에는 씻을 분이 없습니다. ယေရှုကလည်းလို့ဆေးကြောပေးတဲ့လူမရှိဘူး 만약에 예수님 말고 죄를 씻을 수 있는 방법이 있었다면 ယေရှုမဟုတ်တခြားနည်းလားပြအပြစ်ဆေးကြောနိုင်တယ်ဆိုရင် 예수님이 이 땅에 오시지 않았을 ယေရှုဤ 것입니다. လောကကြီးကြွလာမှာမဟုတ်ပါဘူး 여러분 예수님이 죄를 씻어 주셨고 ယေရှုကအပြစ်ဆေးကြောပေးတယ် 예수님 여러분의 모든 죄를 မိ 씻었습니다. တ်ဆွေအပြစ်အားလုံးကိုဆေးကြောလိုက်ပြီ 다시 여러분이 죄를 범했을 때 then when you ပြအပြစ်ကျူးလို့မိတဲ့အခါ 여러분 마음이 죽어가기 시작합니다. မိတ်ဆွေရဲ့စိတ်ကစပြီး 아 တော့တေး 내가 လာမယ် 죄를 씻었지. ငါအပြစ်ဆေးကြော 아 လိုက်ပြီ 내가 죄를 씻어서 이제 하나님 날 버리실 거야. ဖျားတဲ့ခင်ငါကိုဆွ 아 ပြ 내가 လိုက်ပြီ 죄를 လား 씻었는데 씻었는데 지옥 가면 어떻게 하지? ငရဲကြိုင်ဘယ်လိုလုပ်မလဲ 여러분 기억나십니까?မမိလား remember that? 제사장들이 아론과 아론의 아들들이 물두멍에서 손을 씻어서 죽기를 면하라고 And 해요. it says အာ that ရုံနဲ့သူ့ရဲ့သားတွေကကျေဝရေအင် 여러분 တော်မှာ 만약에 여러분이 လက်မဆေးတဲ့ 죄에 အခါ 다시 မှာ 빠지게 되면 여러분 마음이 죽어갈 if you 것입니다. fall ပြစ်ပြန်လို့မိတဲ့အခါစိတ်ထဲမှာစိတ်ပြက်လာတယ် 그때 어떻게 됩니까? အဲ့ဒီခါမှာဘယ်လိုဖြစ်လဲ 물두멍에 가서 물로 씻어야 되는 거죠. ကျေဝအင်တော်မှာလာပြီးမှရေနဲ့ဆေးရမယ် 물은 뭡니까? ယေရှုကပါလေ 바로 하나님의 말씀을 이야기하는 အဲ့ 거예요. ဒီခင်နှုတ်ကပတ်တော်ကိုပြော 아, တာ 나 ဖြစ်ပါတယ် 죄를 지었어. အာမင်းကကျွန်တော်အပြစ် 아, ကျူးလို့မိ 이제 တယ် 하나님 날 버리실 အာ 거야. ဖျားရင်ကျွန်တော်ဆွပြ 그럼 လိုက်ပြီ 여러분 마음이 막 죽어가는데 so စိတ်နှလုံးကသေလာတယ် 다시 말씀을 피는 거예요. but then I ပြီး opened မှ my ကျက် Bible. စာကို 아 ဖြစ်ပါ 맞아. အာဟုတ်တယ် 예수의 피가 날 온전히 ယေ 하셨지. ရှုအသွေးကကျွန်တော်ကိုဆုံး 예수의 ရောလို့ 피가 날 ပြီ 영원히 အာဟုတ် 씻었지. တယ်ထောက်ရအပြစ် ယေရှု ယေရှုအသွေးကိုကျွန်တော်ထောက်ရဆေးကြောလိုက်ပြီလို့ပြောတယ်ကျွန်တော်ထောက်ရဆေးလို့ပြောတယ်အသက်ရှင်ပြီ 이 말씀을 다시 대하면서 마음에 사실 소망을 얻고 쉼을 얻는 And 거죠. as you နှုတ်ကပတ်တော်ကိုပြန်လဲအောင်းမေ့ခြင်းအပြင်ပြန်မစိတ်ထဲမှာ 여러분 이 열리지, 물두멍은 물리지 필요하바래. 회막에서는 수종든 사람의 거울로 만드는 and 거죠. so ဧဝအင်တုံစရာကအစေခံမိန်းကလေးတွေရဲ့မှန်နဲ့ပြုလုပ်ထားပါတယ် the mirrors of the 여러분. young virgins. 여러분 왜 그렇죠. 그 거울로 만들었습니까? ဘာဖြစ်အဲ့ဒီမှန်နဲ့လုပ်ထားတာလဲ Mirrors. 거울은 자기를 고치는 것이죠. Why? Because the မှန် mirror ဆိုတာမိမိပုံစံကိုပြုပြင်တဲ့အရာဖြစ် 여자들이 ပါတယ် 거울 보고 눈썹도 그리고 ဒါကြောင့်မို့ဒီမှန်ကိုကြည့်မှမျက်ခုံးလဲခြေတာတယ် 이빨에 뭐 있으면 그것도 빼내고 ပါးစပ်မှာတစ်ခုခုညှင်းပတ်နေ 여러분 ပဲတယ် 거울은 자기를 고치는 겁니다. so the မှန် mirror ဆိုတာ helps ကို you. ယ့်မျက်နှာပြုပြင်တဲ့အရာဖြစ် 여러분 ပါတယ် 신앙은 여러분을 고치는 게 아닙니다. ယုံကြည်ချက်တက်တာဆိုတာကိုယ့်အကူပြုပြင်တဲ့အရာမဟုတ်ဘူး 여러분이 죄와 싸워서 절대 이길 수 없습니다. မင်းတို့အပြစ်နဲ့စစ်တိုက်ပြီးဘယ်လို့မှမနိုင်နိုင် 왜냐하면 죄는 여러분보다 훨씬 강하기 အ 때문입니다. ပြစ်ကမိတ်ဆွေတဲ့အရင်အားကြီးတဲ့အတွက် 여러분 ကြောင့် 이길 수 있는 죄도 있지만 မင်းတို့နိုင်တဲ့အပြစ်ရှိပေမဲ့ 여러분보다 더 강한 죄가 나오면 여러분 절대 이길 수 မင်း 없습니다. တို့တဲ့ပုံမှာအရင်အားကြီးတဲ့အပြစ်ရောက်လာမယ်ဆို 죄에 မနိုင်တော့ဘူး 빠졌을 때 ပြတဲ့နိမြုပ်တဲ့အခါ 여러분이 막 여러분 스스로를 고치려고 하면 여러분은 절대 바로 사단에게 속는 것입니다. Then if you ကိုယ့်အကူပြုပြင်ချင်တဲ့ဆိုတော့စာတန်အလင်ခံရဖို့ပဲရှိပါတ 다시 ယ် 죄에 빠졌을 때 ပြီးမှအပြစ်တဲ့နိမြုပ်တဲ့အခါ 하나님은 너를 고치지 말고 no,အဲ့ဒီကပြီးကိုယ့်အကူမပြုပြင်နဲ့ 그 고치는 거울을 녹여서 물두멍을 만들어서 then he says အဲ့ဒီ what? ပြုပြင်ချင်တဲ့မှန်ကိုအရင်ဖြောလိုက်ပြီးမှအင်တုံကျဲဝအင်တုံလုပ်ပါ 담아서 그 물로 씻는 And 것입니다. fill ဒီဘဲ it ကျမ်းမှာအဲ့ဒီရေအပြစ်ဆေးကြောတယ် 여러분을 스스로 고치는 것이 아니라 မင်းတို့ကိုယ့်အကူပြုပြင်ရမှာမဟုတ်ဘူး 여러분 이 말씀으로 နှုတ်ကပတ်တော်အဖြစ် 이해가십니까? နားလည်ပါသလား 아 맞아. အဟုတ်တယ် 맞아 나는 다시 부족하지만 Yes. ဟုတ်တယ်ငါမပြည့်စုံပေ 아 မဲ့ 맞아 예수님의 몸을 들이심으로 내가 အ 의로워진 ဟုတ်တယ်ယေရှု 거지 ရဲ့ကိုယ်ခန္ဓာတော်ကိုပူဇော်ခြင်းဖြင့်ကျွန်တော်ဖြောင့်မတ်တာပါ 예수님의 လား 몸이 들여져서 내가 거룩해진 ယေရှု 거지 ကအသေးခံပေးခြင်းကြောင့်တော့ကျွန်တော်ကစင်ကြယ်တ 아 ယ် 그러면 나는 깨끗하구나 အာဒါဆိုငါစင်ကြယ် 하나님 သွား 날 ပြီ 다시 받으시겠구나 အာဖျားရည်ကကျွန်တော်စတောင်းတဲ့ငါထောက်ပါ 네, ပါလား 말씀을 통해서 여러분 마음이 다시 살아나는 것을 이야기합니다 နှုတ်ကပတ်တော်ပြီးနှလုံးသားကပြန်လဲအသက်ရှင်လာတာကိုဆိုလိုပါတယ် 시간이 많이 가서 더 아끼는 이상 야이 얘기할 공짜로. 수가 없는데요 A lot of time. ပြီးမှဝင်ကားလို့မရတော့ဘူးနော် No longer. 여러분 제가 너무 많은 얘기를 1시간 동안 하느라고 여러분이 이렇게 좀 딱딱하셨을 것 같은데 ။ဟောရတယ်အများကြီးကိုဟောပြောတဲ့ခါမှာအကြောင်းအရာတွေကမာကြောတွားမလားမ 여러분 သိ 들으신 ပါဘူး 말씀을 생각하시면서 ။နောက်တော့ခင်ဗျာနှုတ်ကပတ်တော်ပြန်လဲစဉ်းစားပြန်စဉ်းစားကြည့်ပြီးတော့ 마음에도 소망을 갖게 되기를 နှလုံးသားမိတ်ဆွေနှလုံးသားထဲမှာလည်းမျှော်လင့်ချက်ဖြစ်ပေါ်လာမလို့ယုံကြည်ပါတယ် 이번 시간 같이 해주셔서 ။ဒီ 감사드립니다 ခါမှာအတူတကအခုလိုပါဝင်ပြီးတော့အယံကိုကျေးဇူးတင်ပါတယ် 대단히 감사합니다 ။အထူးကျေးဇူးတင်ပါတယ်။